This is Radio Free Asia. The following program is in Burmese. Jadi mungkin apa yang lebih sulit, mungkin kita baca kira. Di sini, tahun 2019 Google ni terburu la san liye. Kerana tahun ni sesi ku senawai la nasiye. Seni ni mana bay RFA lola de asa ata sistem ni go. Mereka bilang tu Washington DC mula ni sate, tapi ni babi. จมูกอะคิมองยี่มาคุณแม่จมูกอะสั้นๆมาดีซีซันนี้ก็ยี่มาสั้นๆยี่มันเนี่ยคนนั้นอายะนิชไนที่ไลน์ดูมีแต่สักกงกิโลเฮิรตซ์ที่คงอัดเต็มตัวเนี่ยไลน์ดูมีแต่สักกงกิโลเฮิรตซ์ที่งาคงตัวเนี่ยตัวเนี่ยไลน์ดูมีแต่นั่นสิกิโลเฮิรตซ์ที่ต้องคงต้องงาการนี้ทุเรียนนี่บ้างเลยจันรู้กูปัตมาดูมาปีนี้ปีวันเดือนนี้กูจะใส่บิดอ่ะน้าไปมาสักตัวมีมันเจ็ดวีแต่ในปีบูเจอร์ดีซีซันนี้กูเสร็จจ้าจ้ามาเพียบเลยจ
session. ဆောင်းလို့ရွေးဝင်ကြီးဌာနပြည်တော်စုဝင်ကြီးသစ်အဖြစ်ဥဟန်စော်ကိုခန့်အပ်ဖို့နိုင်ငံတော်သမ္မတရဲ့အဆိုပြုချက်ကိုမနေ့ကပြည်တော်စုလွှတ်တော်စည်းဝေးပွဲမှာကန့်ကွက်သူမရှိဘဲအတည်ပြုလိုက်ကြပါတယ်။ဟိုရင်အဆောင်းလို့ရွေးဝင်ကြီးဌာနနဲ့ဆရာစစ်နဲ့စွန့်ရင်ဝင်ကြီးဌာနနှစ်ခုကိုပူးတွဲတာဝန်ယူထားတဲ့ဝင်ကြီးဦးဝင်းခိုင်ကိုဆရာစစ်နဲ့စွန့်ရင်ဝင်ကြီးဌာနတစ်ခုရဲ့ဝင်ကြီးအဖြစ်ပြောင်းလဲတာဝန်ပေးရလိုက်ပြီးတော့ဥဟန်စော်ကိုအခုလိုခန့်အပ်ဖို့လွှတ်တော်ကအတည်ပြုလိုက်တာဖြစ်ပါတယ်ခင်ဗျာ။ဆောင်းလို့ရွေးဝင်ကြီးဌာနပြည်တော်စုဝင်ကြီးဖြစ်ဥဟန်စော်ကခန့်တာဝန်ပေးလို့ကြောင်းနိုင်ငံတော်သမရဲ့တင်ပြချက်ကို16ရက်ကလ2018ကကျင်းပပြုလုပ်ခဲ့တယ်။ပြည်တော်စုလို့တော်စီးရင်မှာကျင်းညာခဲ့ပြီးဖြစ်ပါတယ်။ရင်းမုတ်ကုန်းရဲ့ဆက်လင်းကြီးကမ္ဘာ့လူတွေလွတ်လပ်ကုန်လေရှိပါကအငြင်းစင်းပြေးဖို့ရမယ်။နောက်ဆုံးရက်သမတ်ချိန်ကြီးကမ္ဘာ့ချက်သုံးပြရာမရှိတဲ့အတွက်ဥဟန်စော်ကဆောင်းရွေးဝင်ကြီးဌာနပြည်တော်စုဝင်ကြီးဖြစ်ကာတာဝန်ပေးရန်တွတ်တော်ကသဘောတူကြောင်းဒီတော်တွတ်တော်ဆိုင်ရာမိမိ28နဲ့ကြီးညာပါလေဒါကတော့တွတ်တော်စည်းဝေးပွဲမှာဝင်းကြီးဥဟန်စော်ကိုခန့်အပ်လိုက်ချက်ကြောင်းတင်ပြသွားတာပဲဖြစ်ပါတယ်အသက်82နှစ်အရွယ်ရှိပြီဖြစ်တဲ့ဥဟန်စော်ဟာဆောက်လုပ်ရေးဝင်းကြီးဌာနပြည်သူဆောက်လုပ်ရေးလုပ်ငန်းအငြင်းစားဥဆောင်ညွှန်ကြားမှုတရားလည်းပဲဖြစ်ပါတယ်အလားတူပဲနိုင်ငံတော်သမ္မတကပို့ဆောင်ရေးနဲ့စက်သွေးရေးဒုတိယဝန်ကြီးအဖြစ်ဥသာဦးကိုခန့်အပ်တာဝန်ပေးရတာကိုလည်းပဲပြည်တော်စုလွှတ်တော်စီဝေးပွဲကမှတ်တမ်းတင်လိုက်ပါတယ်။ဒီသတင်းကို RFA သတင်းတော့ကိုဝင်းကိုကိုလက်ပြပို့လိုက်တာပါ။ KNPM ကရင်နီမျိုးသားတိုးတက်ရေးပါတီတပ်ဖွဲ့ဝင်တွေအသက်ခံရတဲ့အတွက်ဥဆောင်ဆန္ဒပြသူတွေကိုဝန်ရမှုနဲ့ညှင်းစုစည်းဥပဒေပုံမှန်19နဲ့တရားဆက်ဆိုခံရသူ3ယောက်ကိုရိုက်ကော်မြို့နယ်ကျင်းထောင်မှာထောင်ချုပ်အဖြစ်မနေ့ကဖမ်းဆီးလိုက်ပါတယ်။ဒီကြောင့်ကရင်ပြည်လူငယ်များတမကအထွေထွေအတွင်းရင်းမှုခွန်ဘာနတ်ကပြောပြပါရယ်။တို့ကတော့အမခံယူမလားတော့ပြောတယ်ပေါ့နော်။ဒါပေမဲ့ဒီတို့လူငယ်တွေကတော့တို့လို့တာအပြစ်မရှိဘူးလို့ခံယူတဲ့အတွက်အဲဘယ်လိုပဲချက်ချဘယ်လိုပဲဖြစ်ဖြစ်တို့အမခံယူမှာမဟုတ်ဘူးဆိုပြီးလူငယ်တုံးကတော့ဒီလိုမျိုးပဲဆုံးဖြတ်တဲ့အချိန်မှာတခါတည်းဒီထောင်ချုပ်နေတဲ့ထုတ်မှ23ရက်နေ့ကိုရုံးချက်ရေးကန်ခေါ်တယ်ပေါ့။ KNPB တပ်ဖွဲ့ဝင်3ဦးနဲ့အရသာတူအပတ်ခံရတာနဲ့ပတ်သက်ပြီးလိုက်ကမျိုးမှာကီနီပြည်လူငယ်များသမကပါဝင်ကီနီတောင်မူလေသမားသမကနဲ့တက်ချွာလှူရှားသူအယောက်20လောက်မနေ့ကဒီဇင်ဘာ22ရက်နေ့မှာဆန္ဒပြခဲ့ပါတယ်ဆန္ဒပြပွဲဥဆောင်တဲ့လူငယ်9ယောက်ကိုနင်းစုစီဥပဒေပုံမှန်19နဲ့အရေးယူတဲ့အပြင်ဝင်းရံသူတွေတဲကကရအမျိုးသားပါတီဥက္ကဋ္ဌခွန်ဘီတူကီနီပြည်တောင်မူများသမကဥက္ကဋ္ဌခူးတူရဲနဲ့ကရမျိုးဆက်သစ်လူငယ်ဘဟုကော်မတီဝင်ခွန်အသန်းတို့တုံးရောက်ကိုရတဖွဲ့ကပုံမှန်19နဲ့ပဲထပ်ပြီးတရားဆွဲဆိုပါတယ်။လိုက်ကုံမြို့နယ်စခန်းမှုဦးဝင်းထေရမဲ့တရားလိုလုပ်ပြီးတရားဆွဲဆိုတာလို့ခွန်မနကပြောပါတယ်။ပထမတရားဆွဲဆိုခံထားရတဲ့လူငယ်9ယောက်ကိုတော့ဒီလ12ရက်နေ့မှာထောင်နှံရက်20အမိတ်ချမှတ်ခဲ့ပါတယ်။မနေ့ကရုံးချင်းမှာလူ1000လောက်တရားရုံးလိုက်လာပြီးဆန္ဒဖောက်တုတ်တယ်လို့လည်းပြောပါတယ်။ဒီသတင်းကို RFA သတင်းတောက်မတ်တီဗီမင်းစိန်ပေးပို့လိုက်တာပါ။ရခိုင်ပြည်နယ်အမ်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်ဟန်စီထိန်ထိန်ခံရတာနဲ့ပတ်သက်ပြီးရခိုင်ပြည်နယ်တစ်ခုလုံးလူမှုအင်အားနဲ့ကန့်ကွက်ဆန္ဒပြကြဖို့လှုံ့ဆော်တဲ့စာတွေဟာလူမှုကွန်ရက်စာမျက်နှာတွေကနေတဆင့်ပြန့်နှံ့နေပြီးတော့စစ်တွေမျိုးကနေရာ၁၀နေရာလောက်မှာရဲအင်အားတွေကိုမနေ့ကတိုးမြှင့်ချထားပါတယ်။ပြည်သူတွေအနေနဲ့ဆန္ဒပြပွဲတွေလုပ်မယ်ဆိုရင်ဥပဒေနဲ့အညီဆောင်ရွက်ကြဖို့ကို
အတိပေးဆောင်ရွက်နေတယ်လို့ရခိုင်ပြည်နယ်ရဲတပ်ဖွဲ့မှရဲမှူးကြီးအောင်မြတ်မိုးကအခုလိုပြောပါလေ။အခုကျွန်တော်တို့ကတော့ဒီမျိုးမင်းမျိုးဖားတွေနဲ့ဒီကဩဇာတေကမှာရှိတဲ့လူတွေနဲ့အကုန်လုံးဒီလူတို့အတိပေးရပါတယ်ခင်ဗျာ။ဒီကသဏ္ဍာန်ပေါ်တော့လုံးမယ်ဆိုရင်ငင်းစုစီပေါ့နော်။ငင်းစုစုဝေးခွင့်နဲ့စီကားလက်ကွယ်တင်ပြရမယ်။ရဲဝဲခွင့်ပြုချက်ရမှသာလေလောက်ခွင့်ရှိတယ်ဒါတွေကိုကျွန်တော်တို့မြို့မြို့ဖားတွေလည်းကြိုပြီးတော့အသိပေးနေပါတယ်ကျွန်တော်မန္တလေးရက်ဖွဲ့ကလည်းမြို့ထဲမှာရှိတဲ့အလုပ်ဆဲနေရာမှာဖြန့်ခွဲပြီးတော့လုံခြုံရေးယူထားပါတယ်ကိုရှင်ကြီးကအေးစေးပါဘာမှတူးချောင်းမရှိပါဘူးဗျာအဲ့ဒါကရခိုင်ပြည်နယ်ရဲတပ်ဖွဲ့မှရဲမှူးကြီးအောင်မြတ်မိုးပြောသွားတာပါအဲ့ဒီစုံစုံစာတွေကြောင့်စစ်တွေမြို့ဝင်းကဘာကွင်းမှာမနေ့ကနေ့လယ်ပိုင်းမှာဒေသခံ100လောက်စုဝေးခဲ့ကြပြီမယ်လေဆန္ဒပြပွဲတွေလုပ်မယ်ဆိုရင်ဥပဒေနဲ့အညီဆောင်ရွက်ကြဖို့လိုတယ်လို့မြို့နယ်အုပ်ချုပ်ရေးမှူးကသွားရောက်ပြောဆိုတဲ့အတွက်လူစုကွဲသွားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကရခိုင်ပြည်နယ်ရသေးတောင်မြို့နယ်မှာပြုလုပ်ခဲ့တဲ့စာပေဟောပြောပွဲမှာလက်နက်ကင်တော်လှန်မှုအထည်သွင်းဟောပြောခဲ့တဲ့အတွက်ကြောင့်ဒေါက်တာအေးမောင်ကိုမတရားအသိဆက်သွယ်မှုအဲ့ဥပဒေနဲ့စစ်တွေမြို့နယ်ရဲတပ်ဖွဲ့ကဖမ်းဆီးခဲ့တာဖြစ်ပါတယ်။ဒေါက်တာအေးမောင်ရဲ့ယင်းနီသူမိတ်ဆွေတယောက်ဖြစ်သူတဦးသအောင်သန်းဝေကဒေါက်တာအေးမောင်ဖမ်းဆီးထိန်းသိမ်းခံရတဲ့ကိစ္စကိုဥပဒေလမ်းကြောင်းအရသာရင်ဆိုင်ဖြေရှင်းသွားမှာဖြစ်ပြီးတော့လူထုဆန္ဒပြပွဲတွေနဲ့ကန့်ကွက်ဆန္ဒပြဖို့ပြောတာဆိုတာတွေသူတို့နဲ့သက်ဆိုင်ခြင်းမရှိဘူးလို့ပြောပါရခင်ဗျာဒီသတင်းကို RFA သတင်းတော်ကိုမင်းသိန်းအောင်ပေးပို့လိုက်တာပါဘင်္ဂလားဒေ့ရှ်နိုင်ငံရောက်ဒုက္ခတွေ1100ကျော်ဟာမြန်မာနိုင်ငံကိုပြန်လာဖို့စီရင်ပေးထားတယ်လို့လူ့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အရေးဝန်ကြီးဌာနအငြိမ်းစားအတွင်းဝင်ဦးမြင့်ဆိုင်ကပြောကြားလိုက်ပါတယ်။အဲ့ဒီဒုက္ခတွေကိုလက်ခံနိုင်မှုနာမည်စီးရင်တဲ့ဓာတ်ပုံတွေကိုစစ်စစ်ပြီးပြီလို့ဦးမြင့်ဆိုင်ကပြောပါတယ်။ထောက်တရားဆိုတာတော့သူကဟိုပါပေါ့မု슬င်ရောဟိန္ဒူရောဆိုရင်တော့ထောက်တရားပတ်ဝန်းကျင်တော့ရှိနိုင်တယ်ဟိုရွာလုံးကျွတ်မြည်လောင်ပြီးတော့ထွက်ပြေးသွားတာပေါ့နော်သူတို့ကတော့အဲ့ဒီနာမည်စင်းအရကျွန်တော်တို့ဒီမှာဓာတ်ပုံတွေအရတော့ကျွန်တော်စစ်ပြီးပြီဒါပေမဲ့သူတို့ရှိကနေဖောင်နေတော့ကျွန်တော်တို့ကဒီပြန်ပို့ဖို့တော့ဟိုပါပေါ့ညှိနှဲခါတာပေါ့နော်ဘာလို့လဲတော့ကျွန်တော်ရှိတော့မရောက်သေးဘူးဗျာဒါပေမဲ့သူတို့အဲ့ဒီပြန်လာမဲ့စင်းရအိမ်တော်စုစင်းနေတော့ကျွန်တော်ရွေးထုတ်ပြီးတော့စစ်စစ်ထားပြီးကြမု슬င်900ကျော်နဲ့ဟိန္ဒူပါတာမူရင်400ကျော်တို့ပြန်လာဖို့အစည်းအဝေးထားပြီးဖြစ်ဆွေးရမယ့်ပုံစံစာရွက်တွေကိုဘင်္ဂလားဒေ့ရှ်နိုင်ငံကိုပေးပို့ထားတယ်လို့ပြောပါတယ်။မနစ်ကနိုဝင်ဘာ23ရက်နေ့ကလက်မှတ်ရထုတ်ခဲ့တဲ့မြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံသဘောတူညီချက်အရဘင်္ဂလားဒေ့ရှ်ကိုရောက်နေတဲ့အဲ့ဒီဒုက္ခသည်တွေကိုဒီလ23ရက်နေ့မှာစတင်လက်ခံရပါမယ်။အခုရနဲ့တောင်ပြိုလက်ဝဲမှာဖွင့်လှစ်ထားတဲ့ပြန်လည်လက်ခံရေးစခန်းတွေကတဆင့်ဒုက္ခသည်တွေကိုလက်ခံမှာဖြစ်ပြီးနေရာပြန်မပို့နိုင်ခင်ဖာဖုံးကောင်ရွာမှာဆောက်ထားတဲ့ဂျားစခန်းမှာယာယီထားရှိပါမယ်။ဒီသတင်းကို RFA သတင်းတော့မဝင်းရမိုးမြင့်ပေးပို့လိုက်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရောက်လူဝင်ကြဒုက္ခသည်တွေကသူတို့တွေကိုမြန်မာနိုင်ငံစီပြန်ပို့မယ့်အစီအစဉ်ကိုစန့်ကျင်တဲ့အနေနဲ့မနေ့ကဆန္ဒပြကြပါတယ်။သူတို့တွေကိုမြန်မာနိုင်ငံပြန်မပို့ခင်နိုင်ငံသားဖြစ်ခွင့်နဲ့လူညုံရေးအာမခံချက်ရရှိအောင်လုပ်ပေးဖို့စိုင်းပုတ်တွေကင်ဆောင်ပြီးတော့ဆန္ဒပြသူတွေကအော်ဟစ်ကြွေးကြော်ခဲ့ကြပါတယ်။ဒုက္ခသည်တွေအားလုံးကိုနှစ်နှစ်အတွင်းမှာပြန်ပြီးတော့ပို့ဖို့နဲ့သူတို့ပြန်နိုင်ဖို့အတွက်အစီအစဉ်တွေကိုနောက်အပတ်တွင်မှစတင်ဖို့မြန်မာနဲ့ဘင်္ဂလားဒေ့ရှ်နှစ်ဖက်အာဏာပိုင်တွေကအစီအစဉ်နေကြပါတယ်။ဒါပေမဲ့ဒုက္ခသည်တွေကရခိုင်ပြည်နယ်ကသူတို့ရဲ့နေရပ်ကိုမပြောင်းခြင်းကြဘူးလို့ပြောပါတယ်။ဒီတော်တွင်မှာပဲဘင်္ဂလားဒေ့ရှ်နိုင်ငံမှာရောက်နေကြတဲ့ရိုဟင်ဂျာခေါင်းဆောင်တွေကဒုက္ခသည်တွေကိုမြန်မာပြည်ပြန်မပို့ခင်မြန်မာအစိုးရကဆောင်ရွက်ပေးရမယ်တောင်းဆိုချက်စီရင်ကိုပြုစုနေကြတယ်လို့မနေ့ကထုတ်ဝေတဲ့ Writers သတင်းတပုတ်မှဖော်ပြထားပါတယ်။ရခိုင်ပြည်နယ်တဲကရွာပေါင်း40ကိုကိုစားပြုတယ်ဆိုတဲ့လူဝင်ကြခေါင်းဆောင်6ယောက်ကသူတို့ရဲ့တောင်းဆိုချက်စီရင်ကိုကုတုပလောင်ဒုက္ခသည်စခန်းကိုရောက်သွားတဲ့ Writers သတင်းဌာနသတင်းတော်တယောက်ကိုပြပြီးသူတို့တွေကိုမြန်မာပြည်ပြန်ပို့တဲ့အခါမှာဒုက္ခသည်စခန်းတွေမှာအကြာကြီးထားမှကိုစိုးရိမ်တဲ့အကြောင်းပြောကြပါတယ်မြန်မာဘာသာစကားနဲ့ရေးထားတဲ့အဲ့ဒီစီရင်စာရွက်ထဲမှာသူတို့ရဲ့တောင်းဆိုတာတွေအားလုံးကိုမလိုက်ရောခဲ့ရင်ကျွေးညာတွေမြန်မာနိုင်ငံကိုပြန်မှာမဟုတ်ဘူးလို့လည်းဖော်ပြထားပါတယ်။အခုချိန်ကြီးအချောမတက်ရသေးတဲ့အဲ့ဒီတောင်းဆိုချက်မူကြမ်းထဲမှာမြန်မာအစိုးရအနေနဲ့ရိုဟင်ဂျာတွေကိုနိုင်ငံသားအဖြစ်သတ်မှတ်ကြောင်းနဲ့ရိုဟင်ဂျာတွေကိုမြန်မာနိုင်ငံတဲကတိုင်းရင်းသားမျိုးနွယ်စုတစုအဖြစ်သတ်မှတ်ပေးဖို့တွေကိုတရားဝင်ကြေညာပေးရမယ်လို့ဖော်ပြထားပါတယ်။ဒါအပြင်လည်းပဲသူတို့စွန့်လွတ်ဆုံးရှုံးခဲ့ရတဲ့အိမ်တွေဗလီနဲ့စာတင်ကျောင်းတွေကိုပြန်လည်တည်ဆောက်ပေးဖို့လည်းပဲတောင်းဆိုဖော်ပြထားပါရခင်ဗျာ။လက်ပံမောင်ဂျင်းနီစီမံကိန်းစုံစမ်းစစ်ဆေးရေးကော်မရှင်အစင်ခန်းစာကိုဥပိုင်ကုမ္ပဏီနဲ့ဝမ်ပောင်ကုမ္ပဏီတို့မလိုက်နာတဲ့အတွက်တန်ကြားစာပေးပို့ဖို့လက်ပံတောင်ကာကွယ်စောက်ရှောက်ရေးကော်မတီဖွဲ့ဝင်တွေဟာရန်ကုန်မြို့တကုံမြို့နယ်ပြည်တော်စုရိတ်ကလမ်းမှာရှိတဲ့တရုတ်ပန်ရုံးကိုတွားခဲ့ပြီးမြက်တဖွဲ့ကတားဆီးလိုက်ပါတယ်။ဒါပေမဲ့ဒီတန်ကြားစာကို
Still, the Marasi, Yaldetti, Nilan Newson, Tom Pippo Melo, Lebron Donga, where social ecomatiga, don't know Omaga, Piovane. Tanabia swing, a little shove. Tanabia and Arua, Binano, Masatiama, and Nazilation at Yuama, Shibu, Malabu, Sarabum, Songarolo Lemsho, Mira de Bame, and the other Lobot, Nija, Pilu Yam, Bazo, Amiano, Betina, Meshabuna Pool, and it's young of Bum. I mean, Nimus and Yubima, it needed more, no? The other needed a Pilu Yavane.Committee for winners and Lawai, Euro, Kamashiani, Jabara, Bebera, Lapa, Lamaro, Lunet, whom Nunere, good Pepland and Shopee, Duke and Yungu, Tanjasa, Papu, eh? Tabi made Duke and Yoshika belong to Yeta Lango, Yetapega, Tansu Jury, Nekaya, Pesu Tabare, Tabi and Tanyungu, Sapi Pumasu, Ninganjai, Tanaka, the same people who pure a dread, Tanyungu, let me up, Tanjasa, let me people Nanga Bulu, Sovare.Don Sanso Giu Sane, Lebron Down Jenny Simangin, so Nancy, Commission, Sin Kanzago, Upa and Comunina, Wampong, Comuniroga, Lainapu, Jacquette, so Nancy, be ye, you people. Don no, Ula Usane, Lebron Down Cow, social ye comedica, Tanjaza, Jenjin, people by eh, Manica, December, Satoya Nirunga, eh, Nibiroma, she then, Langano, Timing, Poco, Nay, eh, Do you ya, you Sato ye, young, Toya, be met, Luno, you tough for Winiga, Dalilo, drinking me up, Kebabu.Don't you eat up where we need? See out the same, Nangano Taminga Poku, Sapipu Gavare. You saw a letter, Mother Baba, when you take a moon at the Dagani, Lumuba, Nena Loso B, Lebron of Jenny, Simangi, Yasan Pibu, Sanapia, where Boba Kevane. Did the ringo, RF, the ring of good dancing, who people like Tama? A good general, Nanganadri, and his elder, Debabame. The Pivine and Yajima and the Yun and Rasharugo, Pelu Tonga and Mesura, Tiga, Tabi, Senza, Tomelu.メネガトビアネ、アメリカソヤ、ミューザー、カゴイ、マービュア、デマ、ポピアタワレ。ディサランゴ、トピアヤマ、カゴイ、ウンジ、ミスター、メテスカ。ディオネ、ラシャルハ、アナシン、セネネ、ケニレ、カバジ、ピラオ、ジョザニラゴ、ミンドゥニア、エル、ピョドワレ。レタウトゥディア、カゴイ、ウンジ、ミスター、コービガレ、トレナルゴシン、ピョジャヤマ、トゥロロジェネ、ポンザジャー、アン、ロジャー、ネアマ、ラシャガ、テヨテ、ポビロ、セン、アトンシャラゴ、ミニュー、ニアレル、ソバレ。コノゲレ、サンガネ、ガラマ、アメリカンガ、ジャンベ、オスウレゴ、ネネボ、ディカ、ウティ、ロカン、ラゲレ、トジャー、エディ、ナナガンテ、セイ、アザ、ムマ、アメリカンガ、シェン、ジョー、ドワレ、ルレ、ピョワレ、カナ。オナメ、アロザ、ジャンウェイ、ジャンウェイ、ジャンウェイ、ジャンパブ、ジョーティン、ユセネ、ネネ、ミョーダミディ、パレ、ナウタン、ポンザン、ギタ、ワン、ドワイン、カウザン、ウサンピ、アポワン、コノウパレ、ノピニャシン、ポエゴ、タンコリア、セロメ、シーズング、ミョークリアガ、チェテンライパレ、シーズン、ジャンライテ、ジャンイング、ミョークリアガ、マピョーブ、ロ、タンコリア、タウンシードリガ、ピョバレ、ノピニャシン、タンコリア、マン、ライア、ピョビメケサゴ、ジェペシュ、サイアラ、タマモ、ロワ、チェテン、ライタラ、ソラレ、チェチメティア、ディブ、ロ、ピョバレ、コリア、ジョンゼゴ、パンチャタレ、セメソン、タンベ、メンガレ、ロベ、コアレニア、マジンパメ、ウランペ、アガザクロ、マパウン、シネボ、ノコリアが、たぼとたばね。ディー、トレ、ダミータレ、エネ、シズリネ、パタピン、ノコリアネ、ピポワニレ、デマ、ムガレ、ヨパパバエ。ヒムウォンダ、ダウナガ、ニンポワニレ、ケスミアティザマ、ピアンベッタプウェネハ、メネガ、タティアネプシ、ユアリネ、ネジャーサカンレゴ、モダリネ、ピタ、カジャロ、エニアネ、パキスタン、ナナナンジャマ、デマ、ムポブロ、チトワラワレ。エニア、トンチェウテ、ケスミア、ベチャマ、アヤダネオ、セダディオネ、ビドセティオ、ディソンビ、アヤダ、ナセン、リオネ、セタ、ネヤ、ティガイタヤ、ヤケ、エル、インディア、ダウンシー、ドリガ、ピョバレ。パキスタン、ベガ、ダウンシー、ドリガロ、インディア、ベガ、ピカル、トゥルーナンガ、シーバイ、パンジャピネガ、サルコット、ヤマ、アヤダ、ディゾンビ、ルコヤ、ティガイタヤ、ヤケ、エル、ソバレ。メネメネ、ソドバンガ、サビ、ダーゼネ、チビ、ミャピア、ユアリボゴ、モダチゴネ、チャヨ、ラル、ルレゴ、テトボドレ、メネ、ジュバンヤ、エル、ソバレ、カナ。エムネ、シャッタイテ、シリア、ネジャケ、サカンクナガ、ルコトデ、ランジャンガニ、レブロン、ナンガネ、コウイン、ラレ、シリア、ルミヨ、コヤバ、エケビ、ピソファエロ、レブロン、シタカ、ヨバエ、ナルチョヤコレ、メスナ、ネジャプサラン、ナマ、シタカ、ケゼ、ライビメ、ディテラテヨバ、セヨマ、クエロン、ババエ、タネパタロ、ルコトゥネ、スウェジェネ、シリア、ナコ、シタカ、パリライティ、ニノレ、ジャソニレ、ルリゴ、シャフニレ、ドレ、シタカ、メネガ、トピアネ、ジニア、ジェマ、ポピア、タバレ。アメリカンドラハ、ナガニテチョウ、アングジーリネ、レレ、ノマ、トネカラ、アトゥエ、アネゾーセング、メネガ、タンボ、チャセンドバレ。アメリカン、ソヤ、レシ、パナイ、ロング、チェニジャー、ポビロ、
担保借了房下来路，女儿没有危机，养活六度这个表法的。美利坚苏亚队啊，都是因为高内比目，六度嘛，他们当看他的计策哈。到下年伢他高压只要送下去，上山你家吧的。哎，你先嘛，把这批数别人们先无所言。苏亚他那里多多喵喵嘛，六安你家真大嘛，比比六大瑞那边十来比多六六干部困难，起码没多话务。到家年年的白马，德罗拉古吃饭因为高塞达德玛那边是比欧罗多拉呢来来弄嘛，对达德玛那那心里话了，怎么样？对你个那心眼儿不行。如果昨天事情比较微弱，今天如昨天扫码的，昨天被迫决定再来比较点比较好喏。如果三三节嘛，五到十三点啊，底下的乌鲁跑边牧的将点比较不细了喏。我把那个商业的呀，开开东欧 any 地方，把那个那套施工啊，不轻松的耶路 ，American 对半边伢心里个表来把的五年耶，可万一不努力路阿对一个边也表皮阿对个拉的，人生危机就可怕，这款 A 的乱种多呀的，将我这边他来拿些吧呢。December January 说了少年皮这边，可怕你要的出马阿对温柔中啊，利率带路。一个马奥要比三年电脑昂一百枚，比个人那超十可能困难下，连那对不兵种三年电脑那白路，美国对半边伢心里个提了十些那个，表家来把嘞。那啥苗大李家呢？阿个大有抽一回呢？苗大怎么这样呢？李路三伢回个对半边伢心里下，你本身苗苗呢？对呀，东西心里转世界嘞，可把不进那个三十多起来的个。那套石孔啊，里内对不从三年顶多那个最细的吧？那套石桥嘛，山木木通安跟旮旯个细个的，不见得。这到他妈那 degree 三 degree 细了，不从那路三年顶也比那套石孔嘛咯，安尼牛木匹配，山木木通安跟个细个的，不见得。看慢点，这到他妈这 degree 三 degree 细的路 WMO， 可把毛里我打破个，别话嘞。这半边伢心里呢，可把毛里我打破个，伢的乌都不平呢，叫先看下突变情哈。美利坚五幺八呢，阿啥嘛，一点棉呢进去把的。你们那个棉嘛嘞，一点龙格格的喽。这半只有那高丽那个的嘛嘞，苦情的一尼把嘞。这路偏呢嘞，对，可把伊不努力嘞来表的，伢的乌都个嘞，又开奥一的，别啊，阿蛮有啊，蛮没对乌路，这么些嘞，心里把嘞。苦路一样嘞，交警二三十来人，可把一部女一样啦，去看那个毛驴不打边伢心里个心家里是吧嘞？那张三桥嘛，伢的乌路不平嘞，对，阿对一个人一表中，那么那张石口嘛，一个人来家那种那撇大来路，毛驴不打边伢心，不承认个表不吧嘞？阿对一个人啊，一个人的啥子过多嘞叫？哎，你一个人我妈，他妈我等见你嘞，你人回去洗嘞叫？哎，你温柔中，你人回下，你边把周围多路不理你嘞，伢子有路找来你嘞，说嘞可把带几人嘛，一的龙哥多来找嘞，不承认啊，心不下来。哪来洛阳表演人？可把一不理路阿对一个人，一表比一个的傲你嘞，你人回家，可把你把。周围路那套石口上下的呀，一样来路，他不一样么？上面个来来人，个话一不女样来你呀嘛，送他吧嘞。美利坚他妈到那穿个下的乌路表来你嘞，说啦我勒个那白没把味没？那套石口呢困难呀，下的乌路呢没了我大白，俺那边叫美利坚地上住嘛是这个国家，伢说那白路 WMO 专业木就搞就吧嘞。这路也得有路，表来啦呢。生也没得木，给也是呢，别生木呢。你要个慢慢干干，都没差。不然呢，帮啥多来卡？路里哈，过因过也过他那个生活，多也没。且你是啦木，所以也嘞。路嘞，他爸爸别人呢，小茶有生呀，过了他们家，就有木就业，土故事嘞。Robert Glasser 家表白的先，大家罗也得有路，将这边给他吧。我今天讲起你的这个事情那个。像那破大的这家的，那等地人呢，那肯定一路个，再来点家家话的嘛，怎么样？没有，直接开边的庙，我提给我妈对手母提起个嘞，也得破也干脆撇清个了哈。六块钱是让我接应，那看人家没媳妇了，六块钱楼下都得出一面的，都得吃这个，怎么舍不得表表姐嘛？是。
ชายบินเนี่ยมีอุมาพิเคเลยจะตานี่จะพูดวันนี้บริบคาจวนพิการในเนมูจาวลูกคนนั้นอุตส่าห์ส่งเงินไปรอชายมีดาบดีเอ็นบีเออุกชาฮาวพิทุลดอกุสเลดอกเตอร์เอมาเลยนั่งนอจีโนเบเซมูปงมาง่ายง่าข้าวเวอปาวเองนั่งนอปงกันมูมาเดียดเนี่ยเสด็จมูเออุรีปงมาเรียนพันสิขันทายาบาร์เลยสุยาบการอสนาบยาดูรีฮะจันเพดาพิวยาบิโอพิสิบาร์เลยลูกเขยจวนมันเลยไม่ช่างดาพิการในเนงเกียร์ลูกเบียวบาร์เลยทวีแม่จะพูดวันนี้ฮะปริปคาริโกในเนียงไก่ตัวยามาเยลงเงินสินสินสิโกจอลงปีรอเพื่อชิงเกเรตัววิบันทับยานในจาราดุเลชิวาเร่แต่สมหูที่ชิงเกเรมีอุกาพิจารณาปอมีมาในงานมิวตันลูกคุยกอมชีเอตบอรากาโรที่ปริปคาเนปเตอร์ปีรอลูกคุยชูพามุชิเอสราโกเปียวบุกเคเดลูมิวตันลูกคุยกอมชีเอพ่อวินจูอุปชิเตอุยุลวนเอางาอาร์ฟิโกเปียวบาร์เร่ลูกตีเรสุดาโรตุเรลูกคุยชูรามาน่าลูกเดียวเย่เดชินดังเว่ยที่ไปทำบ่กันนะแล้วก็เยรีตาวันทั้งสามหมู่ไปมาแต่เพื่อก็บลูลูลูบลูที่ลูลูตัวว่าจิลูเล่นเล่นเนี่ยพอดีโอ้โหพี่คนยาละเลยสุดาร์โรแต่รู้ว่าผมมันยังไม่ตุยอะไรขาดยาโรแต่ที่พี่เขามาลูกคุยช่วยเท่าเดียวลูกเจ้าจารอแต่เราเล่นเนี่ยคิดไปกันนะแต่เพื่อก็ลูกผู้บ่มุ่งดีบีออกมาตัวลูกว่าละพี่ไปเลยแล้วก็แต่เราที่ที่เราเล่นเนี่ยบ่ได้บ่แต่แม้แต่เราลูกทุ่งลงนี่สีบาร์เลยเขมรไอ้ลูกทุ่งลงนี่เนี่ยมีไม่มีสุดาหัวเราแต่เส้นยาตาวันชีเกตุเรียหัวสีเส้นผมลงมาบ่เลยลูกยามาลูกทุ่งลงนี่เนี่ยมีลูกเดชส่วนนั่นเลยเต็มที่บ่มาลูกหูส่วนนั่นเลยได้อุ้ยจังยาตัวดูดีอยู่อเมริกาไปมาเขมรแต่เราลูกคนนี้ก็ไม่ใช่นี่เนี่ยแต่เราเนี่ยเอาแม่งอะไรที่ทุจริตที่เราบอกมาบ่เนี่ยทุจริตที่ยังไม่ใช่เราเขมรยาอุปริปคาจะมาเยตาพวินิฮะแต่มาทารีเยลงงาสิ่งสิ่งโอจอลงบีเปียตนาโกไกตัวเขยตามโมลูกคุยชุลงาจีนและขานายเซียมาชิวูโลลูกคุยลูกชายนี่เออีกว่าเลติมีมาพ่อเยจไรจะอุอามิวเมงะเปียวบาลิทุกทีอียูบาลิวันนี้ตินันนี่ปีท้าบีโรที่เกี่ยวหนี้นี่มาสินที่จะเซ็นบีเซ็นบลูโลสาวอเมริกาเช็ดชีเลแต่แม่กูว่าสิ่งข้างมาปีไล่เดจีแรงอ่ะเนเน่ที่ไกตากันยามยาที่นี่จีงอ่ะจันนรูตอนเดียพิเศษอะไรสิบาทนั่นคือว่าเราจะเกิดนะประตูว่าไม่เป็นเลยประตูก็จะกูเลือกสองอันเลยส่วนที่จะเลยที่จะมุกเกะมุกไม่เป็นมุกดาวเองแค่มุกเลยอันนี้นี่แหละจะเท่าเปล่าหรือเปล่าเลยทั้งนี้แต่จะมุลูดาวเองยังเลือกสองไม่แม่ดาวเองยังส่วนใหญ่ได้เลือกชิ้นเราเลือกลูกมีอะไรบ้างที่ดูเรียกแต่โอ้ยสิ่งที่เราลูกได้ก็ต้องชิมมุกยังยี่ที่ว่าเลยลูกอัดต่อดาวเองแทบปูมุกเลือกสองจริงอ่ะเดียวอุ้ยสมมุมว่าลูกคนชิ้นเราอ่ะเอาไปลูกมาเล็กขนาดไม่ยากยี่ต้นอะไรเล่นเนี่ยพิเศษนะฮะมาอยู่ในเราอยากพี่จากอุบัติเหตุยิ่งมีการจ่ายเบี้ยวจ่ายสุยากุตังสุทาร์เอลูดิโมคริสีพูดมีโจทย์ยิ่งลูกชายสาวยิ่งมุ่งเพื่อยิ่งซีอุ่งลูกสาวยิ่งมุ่งทุกพิจารณาติดใจส่งเลยอีกพี่ว่าเลยที่การเราดีและในเอาต้องอยู่ในประเทศงานเสียงฟงซานยูเนดีแต่ที่ว่าขาดที่อยู่โอเคเช่นนี้แล้วก็เราว่ามาอย่างเกเรดูเช่นชาติเจ้าลูกอะไรก็ที่ที่ยาบอมาในนี้เนี่ยฟงซานฟงซานมาอย่างเนี่ยเราลูกคนยิ่งชูรางาจีเมสุเลยลูกอาจจะสนามุชูรางาจีเมสุเลยเราว่ามาอย่างเนี่ยเราอยากคิดเดือดเราเจ้าลูกอะไรแต่ที่ชิ้นนี้เส้นเส้นน่าสงสัยเส้นเส้นนั้นเจ็บเส้นตัวตัวเลยตัวเลยขามาเลยชีตโลเอาไปจิลุยาเลยชิ้นนี้อันนี้ตัวตีเส้นที่โอเคตัวเลยน่าชีตโลเอาไปพิจารณาเลยดูเงินชีแต่ไม่เอ็นดูเงินเลยพิจารณาเลยที่มันดูโอ้ตัวเชื่อเลยเชื่อเลยขามาเจ้งก็เลยดูเงินเลยทุ่งทองเลยทั้งยานี้เนี่ยตีส่งตัวที่เราสตาร์เวดีกุญแจเราคุญแจสีไว้กุญแจเนี่ยนี่ตัวชีเจอย่างเลยเราจ้าแต่ที่ก็มาสักว่าเส้นมาเก่าอุ้งที่เชี่ยวตัวยึดธนาที่ชิ้นอยู่ตั้งแต่ช่วงเช้าเป็นยังจะเลยทุกอย่างทำให้สบายใช่ยังอุ้มมาพิเคเรียบริบคาวินเนปัตเตอร์โลพี่มันก็มีนักส่งพอทบีรอจาวันชีเรตุเรโกมีนักส่งเยี่ยวยูสาวยตัวเมลุสุยาบกาพิโอชาบาร์ดีบอมาอีกวันละทีมีมาพ่อยดเรกเจออูอัมยูเมทับยาลากาโรกูชิมีมาคนอารมณ์อยู่คนจูเจมียาเรคามาลูกเยี่ยชิงาคุยส่งเชื่อมันโลสุยาเย่ปีปีปูกาลูกคุยชูพ่อเต๋อลูกลูกเรปูกามีตัวไหนมาเลยไอ้ก็ตาซีมูไปเมจโนรูชีโบลูอัตโนพิจารณาไม่เที่ยวปลุกนี้เนี่ยเขาต้องตาซีมาเลยส่วนสิ่งจริงเนี่ยลูกคนยิ่งไปปีนยามไม่อยากพูดเลยจุดเดียวเส้นสายมาเลยครับเนี่ยไอ้ก็จุดลงเนี่ยมุกูมันเนี่ยตียาอุดียาสิ่งไหนยังไม่ชิวอับจิตเป็นไหนยังไม่ชิจิงอ่ะลูกคนยิ่งชอบพักมุกูทั้งหลายว่าอาเป็นนี่ตัวยาพิจารณาอันนี้เรื่องไม่ชิจิมาอุครับเนี่ยทุกทีงานเราเนี่ยอุปยตนาในประเดี๋ยวสุยาทุกอย่างจะดูหาแต่พัฒนาพี่นี่ไปนักอุ่นเพื่อเพื่อเช่นจะดูนั่นเช่นน้าทำเพื่อส่งพิบุลูเมลุเลยไม่ติดใจส่งเลยอีกการทับยาบาลเลย
ตะกะทุบเปลี่ยนจะลงมาไม่ห่มนี่บ่าวอานาบายนี่ตะกะตะถะตะทุบเปลี่ยนจะเว็บขึ้นนี่ไอ้ปอมมาอะถ้าซะนาจะดูนี่ตะกะตะบอดาทุบเปลี่ยนจะเว็บตัวหน้าถอมมุลุอะเดสราวอะสวยตาวินชิดูยออุเวตุเรดูยอชั่วตออะหน้าถอมมุลุอะเดสราวอะฉีกันหน้าเลยทําหมดพี่อ่ะไม่กิจสามาอะคุสีมาซื้อปาวินซองเกะดูนี่กูเลยนายเงินน่ะตะปาพ่อหมุอะนี่เนี่ยดาปงกันหมุอะนี่เนี่ยเตียซ้ําเลยสวยค่ะจ้ะรอปาวินเกะดูนี่กะไม่เจอเยไม่สว
ဥပရိပခကိုလွတ်လပ်တဲ့စုံစမ်းရေးကော်မရှင်တရားဖွဲ့ပြီးတော့စုံစမ်းဖို့အတွက်ကိုလည်းအစိုးရကိုတောင်းဆိုနေကြပါတယ်ရှင်။အခုနောက်ဆုံးမှာတော့ဒီပြဿနာနဲ့ပတ်သက်လို့စစ်တွေမှာရှိတဲ့ရပ်ဖက်လူမှုအဖွဲ့အစည်းတွေကရအုပ်ပရိပခကိုလွတ်လပ်တဲ့စုံစမ်းရေးကော်မရှင်တရားဖွဲ့ပြီးတော့စုံစမ်းဖို့အတွက်ကိုလည်းအစိုးရကိုတောင်းဆိုနေကြပါတယ်ရှင်။အရဖက်မြန်မာဝိုင်းစီစဉ်လေးကိုဆက်လ
အပြည့်စုံကိုဆက်လက်နှာစင်နိုင်ပါတယ်ရှင်ရခိုင်ပြည်နယ်မြောက်ဦးမြို့မှာဇန်နဝါရီလ16ရက်နေ့ကစစ်တပ်သူတွေနဲ့ရဲတပ်ဖွဲ့ဝင်တွေကြားအကြမ်းဖက်တိုက်တွန်းမှုဖြစ်ပွားခဲ့ပြီးလူခဏဦးတေဆုံးခဲ့က12ဦးဒဏ်ရာရခဲ့ပါတယ်။ရခိုင်နိုင်ငံတော်ချုပ်ချာအာဏာသာဆုံးခြင်းအထိမ်းအမှတ်ဟောပြောပွဲကိုအာဏာပိုင်တွေကပိတ်ပင်တားဆီးခဲ့ရာကရုံးရင်ဆန်ခက်ဖြစ်ပွားပြီးအခုလိုလူတေဆုံးတဲ့အထိဖြစ်ခဲ့ရတာပါ။ဒီဖြစ်ရပ်ရဲ့နောက်ဆက်တွဲအနေနဲ့ရခိုင်မျိုးသားပါတီ ANP ရဲ့ဥက္ကဋ္ဌဟောင်းအမ်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်ကိုအစိုးရကဖမ်းဆီးခဲ့ပါတယ်။ဒေါက်တာအေးမောင်ဟာစန်ဝိုင်းလ15ရက်ကရတိတော်မြို့နယ်မှာပြုလုပ်တဲ့ရခိုင်ပြည်နယ်နိုင်ငံတော်အချုပ်အခြာအာဏာကျဆုံးခြင်း233နှစ်မြောက်ဝန်းနည်းပွဲအထိမ်းအမှတ်စပေးဟောပြောပွဲမှာဟောပြောချက်တွေနဲ့ပတ်သက်ပြီးဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အခုလိုမြောက်ဦးမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုဖြစ်ရက်နဲ့လွှတ်တော်ကိုယ်စားလှယ်တဦးဖမ်းဆီးခံခဲ့ရတဲ့အခြေအနေတွေပေါ်မှာနိုင်ငံရေးလှုပ်ရှားသူတွေကြားဝေဖန်မှုတွေလည်းထွက်ပေါ်လာပါတယ်။မွန်တီတာလုံးဆိုင်ရာဒီမိုကရေစီပါတီရဲ့ဥက္ကဋ္ဌနိုင်ငွေသိန်းကဆန္ဒပြနေနေရကပြောတာကဒီခရိုင်ရဲယုံတို့ဘာယုံညာယုံတို့ဝင်စီးပြီးတော့ဘာညာအကြမ်းပြင်းလက်လုတဲ့ခါကျသူတို့ပြည်ရတယ်ဆိုတဲ့အနေထားပေါ့။အဲ့လိုဖြစ်တဲ့ခါကျတော့သူတို့ကမပြစ်ချင်ပဲနဲ့ပြည်ရတယ်ဆိုတဲ့ဟာကတော့တကယ်တကယ်ဆိုတော့ဒီလိုမျိုးမပြစ်တိဘူးလို့တို့အနေနဲ့လူပဲသဘောပေါက်တယ်။တတ်နိုင်ဆုံးကတော့တဏ္ဍနဲ့မပြစ်တတ်ပဲနဲ့ဒီဆန္ဒပြမှုကြောင့်ရခတ်မှုကိုပြည်လဲအောင်ဒီပုံကိုယ်တွေလုံနိုင်တဲ့အရေးချင်းရှိတယ်လို့ဒီလိုပဲသဘောပေါက်တယ်။ပြစ်တတ်ဖို့မလိုဘူးပေါ့။ဒီရုပ်ရင်းဆန်ခတ်မှုကိုချာမီနဲ့ပြည်လဲအောင်နဲ့လွတ်လွတ်ရတယ်လို့ဒီလိုသဘောပေါက်တယ်။ဒီအထဲမှာကတကယ်တကယ်ဆိုတော့ရင်းချမ်းရေးကြောင်ပြောပြီးတော့ကချင်မှာလည်းတိုက်ပွဲဖြစ်တယ်၊ရှမ်းမှာလည်းတိုက်ပွဲဖြစ်တယ်။အဲ့လိုဖြစ်တဲ့အခါကျတော့သူတို့ရခိုင်အတွက်ပို့ပြီးတော့လွတ်လပ်မှုအတွက်ကတော့ဖြစ်နိုင်ရင်ဤပေါင်းဆောင်လုပ်ရမယ်ဆိုတဲ့အနေထားနဲ့ဒေါက်တာအိမ်မောင်ကပြောတဲ့သဘောပါတနောက်အထိတော့18တက်အထိကိုသူကရောက်သွားတဲ့အချိန်မှာမရောက်သေးပဲသူ့ရဲ့သဘောထားပဲရှိပြတာကိုအဲ့ဒါကြောင့်မလို့ဒေါက်တာအိမ်မောင်ဖန်ခံရဲဆိုတာကအနည်းတော့လုံနေမလားလို့သူတို့ပြောချင်တယ်မွန်တေတာလုံးဆိုင်ရာဒီမိုကရေစီပါတီရဲ့ဥက္ကဋ္ဌနိုင်ငွေသိန်းပြောသွားတာပါရှင်မျိုးသားဒီမိုကရေစီအင်အားစု NDF ပါတီရဲ့ခေါင်းဆောင်ဦးခင်မောင်ဆွေကလည်းမြောက်ဦးဝါဒီအကြမ်းဖက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုခုလိုပြောပါတယ်။ဒီလိုစစ်မှန်တဲ့ပြစ်ဒဏ်မျိုးကတော့မတင့်တော်ဘူးလို့ထင်တယ်ကျွန်တော်တို့ကတော့ဒီလိုရောဂါကြီးစားနေတဲ့ပြစ်ခတ်ပြီးတော့ဒီဥက္ကဋ္ဌထိန်းနေမယ်၊တုံးနဲ့ဝင်ရိုက်မယ်၊ရေးရဲနာရင်နာတော့မှာပေါ့ဗျာ။အဲ့လိုမျိုးအနာခံပြီးတော့တားကြီးကိုမကျေစားနဲ့တန်းပြီးတော့တနတ်ကိုအသက်ထောင်ပေါက်ပြီးတော့ပါသီးပေးတာကိုဒီဥက္ကဋ္ဌကတော့စိတ်ကြွနေတဲ့ခါကျတော့ရာမတန်းနိုင်မရှိနိုင်ဖြစ်ပြီးတော့ဝင်လူရောပြစ်တာကတ်တာဖြစ်တာတော့ကျွန်တော်မလိုလားဘူးအဖြစ်တယ်ဘူးဒါရဲ့အရေးအဓိကအားနည်းချက်ကတော့ဒီနေ့ဆော့ပြောလို့ပေါ့အဲမြန်မာရေးဖြစ်စဉ်ကိုစန့်ကျင်ထိုးဖောက်ပြီးတော့ကဗမာကျွန်ဖြစ်တယ်ညမလိုလားဘူးတော့ဒီခိုင်းဒီနေ့လွတ်လပ်ရေးရအောင်လုပ်မယ်ဆိုတဲ့အယူအမြင်အားလက်ရှိသွားတဲ့နိုင်ငံရေးဖြစ်စဉ်ကိုစန့်ကျင်ထိုးဖောက်ပြီးတော့ဖြစ်လာတဲ့အမြင်ကိုရှင်းလင်းတင်မှုရနောက်ပြီးတော့အားနာမဲ့အဖွဲ့အစည်းတွေနဲ့ဒီတွင်ရုံးရေးဒင်းဒင်းနဲ့ပုံပေါ်ရဲ့ကျွန်တော်တို့လူမှုကိန်းမှုတွေမှာအားနည်းရည်သုံးတရားရှိနေပြီလို့ကျွန်တော်သုံးသပ်ပါတယ်မြို့သားဒီမိုကရေစီအင်အားစု NDF ပါတီရဲ့ခေါင်းဆောင်ဦးကမောင်ဆွေပြောသွားတာပါရှင်
ကိုမျိုးရှိခင်းပေါ်မှာအစိုးရရဲ့တုံးသက်ချက်တွေရောဟိုပြည်ထောင်ရေးတုံးပြန်ပုံတွေရောပေါ့နော်အခုလိုထောက်ထားအိမ်မအောင်ဖားလိုက်တဲ့အပေါ်မှာတွေရောကြည့်လိုက်မယ်ဆိုလို့ရှိရင်မတူကြရမှုတွေပုံမှန်တမူးထားမှုလေးစားမှုအခုလောလောဆယ်မှာနိုင်ငံရေးခေါင်းဆောင်ဒီအနေနဲ့ရောဒီပြည်ထောင်ရေးဖက်ကားပေါ့နော်အများကိုအားနည်းတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ဒါကြောင့်မလို့အခုဖြစ်စဉ်တစ်ခုလုံးမှာ
ေကဘာလို့အမှတ်ရသွားလဲဆိုတဲ့အခါကျတော့1988မတိုင်ခင်ကပေါ့နော်အပြန်ထက်မှုတွေကိုတုံ့ပြန်ခဲ့တဲ့ဖြစ်စဉ်ကိုပြန်ပြီးတော့ကြည့်ရစီလေအဲ့ဒီ1988 89ပတ်ဝန်းကျင်ကအရေးအသားတွေအုံနှုံးတွေအပြောအဆိုတွေကိုသတင်းစာတွေမှာတွေ့လာရတဲ့အပေါ်မှာအဲ့ဒီပုံမှာအရန်ကိုစိုးရိမ်နေခြင်းဖြစ်ကြတယ်ပေါ့နော်ဒါကြောင့်မလို့အခုမြောက်ရေးခင်မှာပတ်ဝန်းပတ်သက်တဲ့သူတွေကိုဒီဟာကောင်းအေးနဲ့ပေါ့နော်အချိန်ယူပြီးတော့ကိုလုတ်ခဲ့တဲ့ကိစ္စကိုပုဂ္ဂိုလ်ဆွဲဆန္ဒဆွဲခင်းခင်းနဲ့အဖွဲ့အစည်းဆွဲခင်းခင်းနဲ့ပြန်ပြီးလေးလာသုံးသပ်ဖို့ယူမယ်လို့တော့ထင်တယ်ပေါ့နော်ရဦးမြို့မှာဖြစ်ပွားခဲ့တဲ့ဆန္ဒပြမှုကိုရက်တပ်ဖွဲ့ဝင်တွေကအကြမ်းဖက်နှိမ်နင်းတာနဲ့ပတ်သက်ပြီးလက်မခံနိုင်ကြောင်းဒီလိုဆန္ဒထုတ်ဖော်မှုတွေကိုဆွေးနွေးညှိနှိုင်းခြင်းနဲ့အပြေရှာစေလိုကြောင်းလူပေါင်းတည်ဒီမိုကရက်တစ်ပါတီရဲ့ဥက္ကဋ္ဌဦးအောင်မိုးစောကလည်းပြောပါတယ်ဒီဆန္ဒပြတဲ့ကိစ္စတွေခုနကဆန္ဒထုတ်ဖော်တဲ့ကိစ္စတွေနဲ့ပတ်သက်လို့ရှိရင်အကြမ်းဖက်ဖြိုခွင်းတာပေါ့နော်အကြမ်းဖက်ဖြိုခွင်းတဲ့အဆင့်ထက်တောင်ဒီကိစ္စကနည်းနည်းကျော်တယ်လူတော်တည်းလူတော်တန်ရတယ်ဟိုဒါစင်နဲ့ချီတယ်ဆိုအဲ့ဒီကိစ္စကတော့ကျွန်တော်တို့အနေနဲ့လက်ခံလို့မရတဲ့ကိစ္စဖြစ်တယ်ဟိုချင်းတွေကဒီလိုကိစ္စမျိုးကဆွေးနွေးညှိနှိုင်းပြီးတော့အပြေရှာလို့ရတယ်လို့ကျွန်တော်ယူဆတယ်အထူးသဖြင့်ဒီဆန္ဒပြတဲ့ကိစ္စတွေဆန္ဒထုတ်ဖော်တဲ့ကိစ္စတွေကိုလက်နက်နဲ့အကြမ်းဖက်ဖြိုခွင်းတဲ့ကိစ္စကိုလုံးဝကျွန်တော်အနေနဲ့လက်ခံဖို့ခက်ပါတယ်ဒါကတော့လူခုနှစ်ဦးတိတ်ဆုံးတဲ့အထိဖြစ်ခဲ့တဲ့မြောက်ဦးပြဿနာနဲ့ပတ်သက်ပြီးနိုင်ငံရေးပါတီခေါင်းဆောင်တွေနဲ့နိုင်ငံရေးလှုပ်ရှားသူတွေရဲ့အမြင်တွေကိုကြားခဲ့ရတာပါရှင်။ရခိုင်ပြည်နယ်မြောက်ဦးမြို့မှာဇန်နဝါရီလ16ရက်နေ့ကဖြစ်ပွားခဲ့တဲ့ဒီဖြစ်ရပ်နဲ့ပတ်သက်ပြီးကုလသမဂ္ဂအမေရိကန်တန်ယုံနဲ့ဗြိတိန်တန်ယုံတို့ကလည်းစိုးရိမ်မကင်းဖြစ်မိကြောင်းအသီးသီးထုတ်ပြန်ပါတယ်။ဒါ့အပြင်ဒီဖြစ်ရပ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးဖို့လည်းတာဝန်ရှိသူတွေကိုတောင်းဆိုထားပါတယ်ရှင်။လွတ်လပ်တဲ့အရှအတန် RFA ဆက်လက်ပြီးတန်လှုပ်နေပါတယ်။မသိရင်အခုကင်းရင်ပါတီနဲ့ဆိုင်တဲ့တရင်တပုတ်ကိုလည်းဆက်ရအောင်နော်။ဟုတ်ကဲ့ပါဒီလိုပါရှင်။ကင်းရင်မျိုးသားတွတ်တဲ့ရေးပါတီ KNPP တပ်ဖွဲ့ဝင်တွေအသက်ခံရတဲ့ပတ်သက်ပြီးတော့ဥဆောင်ဆန္ဒပြခဲ့တဲ့သူတွေကိုဝန်ရံနဲ့အတွက်ဆိုပြီးတော့တရားစွဲဆိုခံထားရတဲ့၃ဦးကိုလွိုက်ကော်မြို့နယ်တရားရုံးမှာဒီကနေ့ဒီထောက်မှာပေါ့လေဖမ်းဆီးထိန်းသိမ်းဖို့အတွက်အမိန့်ချလိုက်ပါတယ်။ဒါနဲ့ပတ်သက်လို့ကင်းရင်ပြည်လူငယ်များတပ်မကရဲ့အထွေထွေအကျွင်းရေးမှုခွန်ပါနက်ကိုကျမတို့ RFA တင်တော့မသိရမင်းစင်ဆက်သွယ်မင်းမြန်ထားပါရဲ့ရှင်။အခုတော့လူငယ်အဖွဲ့တွေဒီနေ့ဟိုလိုင်းကောမှာဆန္ဒထုတ်ဖော်တွေကြားလို့ရှင်ဘလို့ချင်းနေမျိုးဖြစ်တာလဲရှင်နည်းနည်းတော့ရှင်းပြပေးပါအောင်ရှင်။ဒီမနေ့သွားပို့တဲ့တောင်ရောက်တော့ဒီဟိုပြီးခဲ့တဲ့ငါးရက်နေ့တော့လူငယ်ငါးဦးကိုအရင်ဆုံးဖမ်းတာပေါ့။အဲ့ဒါအဲ့လူငယ်ငါးယောက်သွားပို့ရဲ့ထင်တယ်ဗျာဒီဥဆောင်တဲ့လူ၃ယောက်ပေါ့။ဒီရဲ့ရုပ်ချိတ်ချက်ခေါ်တယ်ပေါ့နော်။တက္ကသိုလ်ဆရာဆွဲဖို့လုပ်တယ်ဆိုတဲ့ချိန်တွေမှာကျွန်တော်တို့ကဒီလိုမျိုးပြန်လိုက်ကိုချင်းဖြစ်တယ်ပေါ့လေတော့။ပြီးခဲ့တဲ့ဒီဇင်ဘာလတော့ကဖြစ်တဲ့အရက်သားတဦးနဲ့ခင်ပီရဲ့ပေါ့တောင်းဦးတည်ဆောင်တဲ့ဖြစ်ရပါပေါ့နော်။အမှုမှပေါ်ပေါ်ဖို့ပေါ့နော်။နောက်ပြင်းပြင်းထန်ထန်သူတွေကိုပြစ်ဒဏ်ချဖတ်စင်ဖို့ဆိုပြီးပါအဲကျွန်တော်ကတောင်းဆိုတာတွေရှိတာရောအဲ့ဒါတောင်းဆိုတာကိုဒီခုချိန်ရှိဖြည့်ရှင်းချက်ထုတ်ပြန်တာတွေအပြစ်ပေးရေးယူမှုတွေလုပ်ဆောင်တာတွေကဘာမှမတွေ့ရသေးဘူးပေါ့နော်။ဒါပေမဲ့ဒီကျွန်တော်လူငယ်ငါးဦးကကြတော့ဆက်စင်းမြေစုစုနဲ့ခေါ်တယ်။ဒီခါလည်းဖမ်းတယ်။အဲ့ဒါတွေလုပ်တယ်ဆိုတဲ့ပုံမှာကျွန်တော်လူငယ်တွေနေနေကပြချင်တာကတော့ကျွန်တော်တို့ကပြစ်ဒဏ်ကျူးလွန်တယ်လို့ဥပဒေအရရှိမယ်ဆိုရင်ကျွန်တော်တို့အဖမ်းခံမယ်ပေါ့။အေးအဲ့လိုပဲဒီပြစ်ဒဏ်ကျူးလွန်တဲ့တခြားတော့ဒီအရတတူတည်ဆောင်တဲ့ဖြစ်ရပ်တွေမှာလည်းပြည်ထောင်ကျူးလွန်တဲ့လူတွေကိုတရားဥပဒေအရဖြေရှင်းပေးဖို့ကျွန်တော်တောင်းဆိုနေခြင်းဖြစ်တယ်ပေါ့။ဇန်နဝါရီလ9ရက်နေ့တုန်းကထိမ့်သိမ်းလိုက်တဲ့လူငယ်9ဦးပေါ့သူတို့အမှုကကြတော့12ရက်နေ့ကအမိန့်ချပြီးသွားရင်တော့အခုအချိန်တည်းကဘယ်လိုဖြစ်ခဲ့လဲရှင်။သူတို့ကတော့ဟုတ်တယ်အရက်20ပေါ့နော်တရားရုံးကချမှတ်ထားတယ်ဗျာဟုတ်ကဲ့ဟောချုပ်တဲ့က98ရက်လောက်ရှိရပေါ့နော်အဲ့ဒါကိုတုံ့မယ်ဆိုတော့ဒီချက်ပြီးမှနေရမှာအရက်နည်းနည်းလေးပဲကျန်တယ်ပေါ့နော်ဒီ25ရက်နေ့တော့ပြန်လွတ်မယ်လို့တော့ကျွန်တော်ရေပေါ်ရသိကြတယ်ဗျာအော်ဟုတ်ကဲ့အဲ့ဒါကပထမလူငယ်9ဦးပေါ့နော်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အခုကျတော့အဲ့ဒီလူငယ်9ဦးကိုတရားရုံးသွားတဲ့လမ်းမှာလိုက်ပါပို့ဆောင်ပြီးတော့ဝင်းရံခဲ့တဲ့3ဦးကိုတရားစွဲရဲဆွဲသဘောလားရှင်အော်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျ
အခုတရားဆွဲခံရတဲ့၃ဦးကဘယ်သူတွေလဲရှင်ခုတူတယ်ပါတယ်ခွန်ပြည်သူပါတယ်ခွန်အတန်းပါတယ်ဗျခွန်ပြည်သူကကြတော့ဒီကရံမြတ်တာပါတီရဲ့ဥက္ကဋ္ဌပါဗျနောက်ပြီးတော့ခွန်အတန်းကကြတော့ကရံမြတ်ဆက်စစ်လူခေရဲ့ဘူကွန်တီဝင်ပြီးတော့ခုတူတယ်ကတော့ခရစ်နီတောင်သူများတမကရဲ့ဥက္ကဋ္ဌပါဗျဒီတဲ့9ရောက်တော့ဖို့တော့ကတော့ဒီ၃ရောက်ကဦးဆောင်ပြီးတော့ဟောပြောရတယ်လို့ရပါတော့ဟုတ်ကဲ့ဒီနေ့ကျတော့ဒီနေ့ဒီဆောဆောကဟို၃ရောက်ကိုဒီတရားရုံးကိုလိုက်ပို့တဲ့အခါမှာကျတော့ဝင်းရဲ့သူတွေဘယ်နှယောက်လောက်ရှိခဲ့လဲဒီလူငယ်တွေဘယ်နှယောက်လောက်ပါဝင်ခဲ့လဲရှင်ဒီနေ့ကတော့တစ်ထောင်ဝန်းကျင်လောက်တော့ရှိတယ်ဗျဒီအဓိကကတော့ကျွန်တော်တို့ဒီအပြည့်နယ်ဆွေးရဝင်ကြီးရုံးအဲ့ရှိမှာတော်ရင်မှာဆန္ဒပေါ်ထွက်လာတယ်လောက်ခဲ့တယ်ပေါ့ဟုတ်ပြီးတော့ဒီလက်ကော်ရဲ့မြို့လေမီပွိုင်မှာကျွန်တော်ရဲ့ပြီးပါဟောပြောရတယ်လောက်ခဲ့တယ်ဗျအခုဒီနေ့ပေါ့နော်ဒီနေ့ရုံးချင်းလာဖို့ဆိုတဲ့၃ယောက်ကိုကြတော့တရားဆွဲဆိုထားရဲဆိုတာဘယ်အချိန်ရသိရတာလဲရှင်နောက်ပြီးဘသူကအကိုတို့အကြောင်းကြားခဲ့တာမျိုးလဲရှင်ဆက်ကွန်ရဲ့နေ့မှာမြို့နယ်စကမှုကိုဝင်းသေးကဒီ COVID-2 အိမ်မှာလာပြီးမှဒီ၃ယောက်ရဲ့ကိုရေးချက်လက်တွေကိုလာယူပြီးမှတကူရဲ့ရုံချေတဲ့သူခေါ်ခဲ့ရဗျ။ဒီနေ့တရားရုံးရောက်တော့အချိန်ကြီးကဘယ်လိုဖြစ်တာလဲ။ထောင်ချုပ်တခါတည်းတန်းချလိုက်တာဆိုတာဘယ်လိုအချိန်ကြီးကြောင့်လဲအကို။ဟုတ်။သူတို့ကတော့အမခံယူမလားတော့ပြောတယ်ပေါ့နော်။ဒါပေမဲ့ဒီတော်ရုံးလူငယ်တွေကတော့တော်ရုံးလို့တာအပြစ်မရှိဘူးလို့ခံယူတဲ့အတွက်ဘယ်လိုပဲချက်ချဘယ်လိုပဲစစ်စစ်ကျွန်တော်တို့အမခံယူမှာမဟုတ်ဘူးဆိုပြီးလူငယ်တုံးကတော့ဒီလိုမျိုးပဲဆုံးဖြတ်တဲ့အချိန်ကြီးမှာတခါတည်းဒီထောင်ချုပ်နေတဲ့ချုပ်ပြီးမှ23ရက်နေ့ကိုရုံချေရေးကံခေါ်တယ်ပေါ့။ပြီးတော့အကိုတို့အဖွဲ့တွေဒီနေ့ဝင်ကြီးချုပ်နဲ့တွေ့တယ်လို့လည်းကြားတယ်။အဲဆိုတော့ဘာပြောသေးလဲဝင်ကြီးချုပ်ဘက်ကကိုတို့ဒီနေ့ဆန္ဒထုတ်ပေါ်တဲ့အခြေအနေနဲ့ပတ်သက်ပြီးတော့လေသူကတော့ဒီဒီမိုကရေစီဆိုဝင်ဘက်စီနဲ့ပေါင်းနဲ့ရှိရမယ်လို့ပါလို့ပဲပြောတယ်ပေါ့လေဒါပေမဲ့ကျွန်တော်တို့ကြည့်နိုင်တာကတော့ပမာဆောင်ကတော့ဒီအသက်ခံရတဲ့အရက်သားဖိတ်ဆက်နဲ့ပတ်သက်ပြီးမှဖြည့်ရှင်းချက်ထုတ်ပေးဖို့ပေါ့နော်အစိုးရအနေနဲ့ဒီဖြစ်စဉ်ပေါ့လေဘယ်သူကပဲချိန်မှာဘယ်လိုမျိုးတက်ပြီးအလောင်းဖြောက်လိုက်လဲဆိုတာတခုကိုတရားဥပဒေကဒီနေ့ဆိုရအနေနဲ့တောင်းဝန်ယူပြီးမှအဖြစ်ရှင်းဆက်တွေထုတ်ပေးဖို့ပေါ့နော်ပြီးတော့ဒီပြည်မှုကျွလန်တဲ့လူတရားဥပဒေရအရေးယူပေးဖို့ဆိုမှကျွန်တော်တို့ကအဲ့ဒီကတိတစ်ခုတောင်းရတယ်ပေါ့အဲပြီးခဲ့တဲ့9ရက်နေ့တုန်းကဖန်ခံရတဲ့ဒီကျွန်တော်တို့လူငယ်5ဦးကိုထွင်ချက်မရှိလွတ်ပေးရေးပေါ့နော်ပြီးတော့အခုဒီရဲ့တရားစွဲခံရတဲ့တောင်းရောက်ကိစ္စကိုလည်းပြန်ရုပ်သိမ်းပေးဖို့ဆိုမှကျွန်တော်တို့ကတောင်းဆိုရတယ်ဗျာဒါပေမဲ့အဲ့ဒါတွေကိုဝန်ကြီးချုပ်တွေနဲ့ဘာမှမလုပ်ခွင့်နိုင်ဘူးဆိုတာကိုအဝန်ကြီးချုပ်ပြောသွားတယ်ဗျာဟုတ်ကျွန်တော်တို့တင်ပြတာတွေမပြီးခင်မှာပဲအဝန်ကြီးချုပ်ပြည်သူ့ဌာနအနေနဲ့ဆက်သွားတယ်ပေါ့အဖြစ်ရှင်းချက်လည်းမပြီးသလိုကတိတွေလည်းပြီးရတယ်မရှိတဲ့အတွက်ကျွန်တော်တို့ဆက်လက်ပြီးမှဆန္ဒပေါ်ထွက်ရခြင်းဖြစ်တယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါနော်အကိုအရာဆိုနော်ဟုတ်ကဲ့အဖြစ်တဲ့နောက်မှာတီဗီမင်းစင်မှာရှင်ကဲမဲ့ရေးခရဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့သူတွေကိုပြန်လည်လက်ခံမဲ့အစီအစဉ်နဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းထားတာကိုလည်းထုတ်လွှင့်ရအောင်ပါနော်။ဟုတ်ကဲ့ပါမြန်မာနိုင်ငံကိုပြန်လာဖို့စီရင်ပေးထားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရောက်ဒုက္ခသည်1100ကျော်ကိုစီစစ်နေပြီးတော့ဇန်နဝါရီလ23ရက်နေ့မှာစတင်လက်ခံသွားမယ်လို့သိရပါတယ်။ဒါနဲ့ပတ်သက်ပြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာချက်ထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကိုကျမတို့သတင်းတောင်မတ်ဝင်းရဲ့မိုးမြင့်ကဆက်သွယ်မေးမြန်းထားပါတယ်ရှင်။လာမယ့်23ရက်နေ့မှာဒီဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားသူတွေကိုပြန်လည်လက်ခံဖို့အတွက်ကိုဆရာတို့ဒီဟိုဘက်ကနေဖောင်တန်တာဘယ်လောက်လောက်ထိလက်ခံရရှိပြီးသွားပြီလဲရှင်ဒီပြန်လည်လက်ခံရင်းနဲ့ပတ်သက်လို့ရှင်တဘောဥစာချုပ်ကထုတ်ထားတာရှိတယ်တဘောဥစာချုပ်အရာဆောင်ရတာဖြစ်တယ်ပေါ့နော်23ရက်နေ့မှာစနိုင်တယ်ဆိုတော့မှန်တယ်23ရက်မှာစဖို့အတွက်ပြန်လာမယ့်လူရှိရမယ်အဲ့တော့ပြန်လာမယ့်လူတွေရဲ့ list ကိုလောက်တာနှစ်ပိုင်းရှိရပါတပိုင်းကတော့ဟိုပုံမြအောင်လောက်တာတော့ဒီဘက်မှာအဓိကအရေးကြီးတာစီစစ်ဖို့အရေးကြီးတယ်ဒီပြည်သားတို့ရှိလို့ရှိရင်တော့ဒီဘက်ကနေကိုဘက်ကိုပို့ပေးနိုင်နေတယ်ပေါ့အဲ့တော့ကျွန်တော်တို့ရှိမှာအခုလက်ရှိကဒီဘက်ကနိုင်ငံ joint working group တွေစီဝေးလုပ်တော့ကသဘောတူတဲ့အကြောင်းတရားတစ်ခုရှိခဲ့တယ်ပေါ့အဲ့ဒါကဘာလဲဆိုဒီဘက်ကမွတ်စလင်900ကျော်နောက်ဟိန္ဒူ400ကျော်ဒါဟုတ်ဒီ list တွေရှိပြီလားဒါဟုတ်ဖက်နိုင်ငံကိုပိုဒီဘင်္ဂလားဒေ့ရှ်ဘက်ကိုပေးလိုက်တယ်ပေးလိုက်ပြီးလို့ရှိရင်လောက်ရမဲ့လုပ်ငန်းစဉ်ရိုင်းရာသူတို့က voluntary ဖြစ်တဲ့အတွက်ကြောင့်ပြန်လာခြင်းနဲ့သူဖြစ်ရမယ်ပြန်လာခြင်းတဲ့လူကပုံစံဖြစ်ရမယ်ဒါကြောင့်မလို့အဲ့ဒီပုံစံတွေသူတို့ဖြစ်မယ်ဖြစ်ပြီးဒီဘက်ကိုပြန်ပို့မယ်အဲ့တော့ဒီဘက်ကလက်ခံနိုင်ပြီဆိုရင်တော့သတ်မှတ်ထားတဲ့အစဉ်တိုင်းပေါ့အစဉ်တိုင်းဆိုတနည်းကို3ရက်လက်ခံမယ်ဆို3ရက်ဒီဝင်လာမှာပေါ့အဲ့ဒီပုံစံသွားမှာပါခင်ဗျာအဲ့တော့အခုလက်တလို့တော့ခုနကဝါသတင်းတွေထွက်တဲ့အချိန်900ကျော်နဲ့400ကျော် 1100 ကျော်လောက်ကတော့စည်ရင်းရနေပြီပေါ့နော်အစည်ရင်းရနေတော့ခုဘက်ကပုံစံဖြည့်ပြီးပြန်ပို့ရင်ဒါဒီကို23ရက်နေ့မှာစလက်ခံလို့ရပါတယ်ခင်ဗျာဒီပြန်လည်လက်ခံဖို့အတွက်စစ်စစ်ဖို့အတွက်ကဘယ်လောက်လောက်ထိဆရာတို့အချိန်ယူဖို့များရှိပါလဲရှင်ဒါတော့ပုံမှန်အခုတည်းကစက်တိုက်လုံနေပြီပေါ့ဒီကနေပုံစံနေပို့တယ်ကိုကနေဖြည့်ပြီးတော့ပြန်ပို့မယ်ဒါဒီပေါ့ဒါကကျွန်တော်တို့ကိုယ်တိုင်လုံရတာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်လည်းမျက်စိနဲ့မြင်ရတာမဟုတ်ဘူးကိုယ်တိုင်လုံရတာမဟုတ်ကြောင့်အခုကျွန်တော်တို့ဘယ်နှယောက်လဲလို့မသိဘူးဒါပေမဲ့ကျွန်တော်တို့သိပြီးသားတည်ရတော့ဒီ1100ကျော်လောက်ကတော့ဒါစစ်စစ်တဲ့ဖြစ်တဲ့သဘောရှိတယ်အဲ့ဒါကြောင့်မလို့23ရက်နေ့မှာဒါမဆိုရင်လက်ခံနိုင်တယ်ကျန်တာကတော့ဒီ process ကဆက်သွားနိုင်မယ်လုပ်နိုင်မယ်အဲဒီကနေပြီးတော့အဓိကကတော့ form တွေကိုဟိုဘက်ကရောက်နေတဲ့လူတွေပြန်လာခြင်းတဲ့လူတွေကဖြည့်ဖို့လိုတယ်ဖြည့်ပြီးပြန်ပေးမယ်ပြန်ပေးဒီဘက်ကကျွန်တော်ကစီစစ်မယ်စီစစ်ပြီးရတဲ့
ကျွန်တော်ကျွန်တော်တို့ပြောမယ်ကျွန်တော်ကိုယ်တိုင်လုပ်နေတာမဟုတ်ဘူးเนาะဆိုတော့သူတွေအဲ့ဒီဟာကိုကျွန်တော်ပြောတယ်အဲ့ဒီပုံစံနဲ့ဟိုဖြည့်ပြီးတော့ပြန်ပို့ရင်ဒီဘက်ကနေပြီးတော့စီစဉ်မယ် ဟုတ်ကဲ့ပါဆရာ။ရှားကုလူဖြစ်ကြပြီတော့ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့။RFA သတင်းတော်မှဝင်ရမိုးမြင့်ဆက်သွယ်မြင်းမြန်တင်ပြကြပါရှင်။မတည့်ရင်ရခိုင်ပြည်နယ်ဝင်ကြီးတူတောင်ဝင်းရနေရက်ဆက်လိုက်တဲ့သတင်းကိုလည်းပြောရအောင်နော်။ဟုတ်ပါတယ်မအေးရခိုင်ပြည်နယ်စီရင်သားရဲဝင်ကြီးဦးမေအောင်ကိုတောင်ဝင်းကနေရက်ဆက်တဲ့ကြောင်းနိုင်ငံတော်သမ္မတရုံး
So, what is the name of the solution? What is the solution? I don't know if you have any problems. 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 I don't know if you have any problems.Now, some of the things they are here, the same was in the look with the Tiama was the day on the net. Was the lady out in a bono? Apaja and in a jar of Parish English. Was the lady out? Apaja, oh yeah, Miss Anani, Ma, Amyai, General, Abuna, or Amyai double the rabbit. If you do that now, Nimika, Amyai, if you do that, if you do that, the water will go below. So I forgot the arm, Tina and I knew the bono, Nimika can live with us. So we know Amyai. Not below.เสียก็ดีลมเยอะปอนะแต่วันยาเสร็จปอมาอบลมยาพี่เจนามีชิมเลยใช่จูเจนาก็ไม่ใช่ว่าลูดูก็ลูดูหายาแต่ลูดูไปงานี่นี่ลูกเหรอไม่ลูกเหรอปอมาโรน้าฉันรู้ปุ๊บก็คงยังรู้ว่ารู้อะไรกูสาธารณาที่ตัวเด็กมาดีปุ๊บก็คงยังทำไปรู้ที่เสียบอะไรสิ่งนั้นอะไรสิ่งใดทั้งนั้นทั้งนั้นที่กูที่จะไปกูไล่ลูกชิ้นตัวมาปุ๊บก็คงยังชาวบ้านในท่าเรือมาทำไปรู้ที่ร้านในท่าเรือสิ่งใดปุ๊บเนาะทำไปที่เป็นมาลูดูไปงานแต่ลูกว่าไม่ลงงานนี่ใช่มาปานาโบ้จ้าอะไรเด็ดตัวไว้อันนี้ตัวอีสุดตัวบิดูเรื่อยๆชิดาเด็ดตัวไปเลยบิดูเรื่อยๆเช่นเรื่อยๆชิดาเด็ดตัวก็จะเรียนเนี่ยก็จีนาเด็ดตัวยาถ้าเช่นยิ่งไปนี่มาโรที่อันนี้เรียกว่าสิ่งเลี้ยงมาเป็นการดิโมกราซีในงานนี้มาสิ่งเลี้ยงมาเป็นโอเคป่ะคุณลูกพี่บีร์จิ๊ดจะมาเลยใช่ไหมโอเคป่ะโอเคอะไรเป็นเรื่องน่ามาจานิชมาเช่นตัวที่มีเช่นมันเป็นสิ่งเลี้ยงเป็นสิ่งทุเรียนปีนี้ไม่เป็นอะไรโอ้สุดสิ่งมาโรชุดใครปีนี้ยี่จะเดชรักงานในส่วนนี้RFA Studio ဒေကနေပြီးတော့ဆွေးနွေးမယ်သူတွေကတော့ရခိုင်မျိုးသားကိုရက်ဥက္ကဋ္ဌကိုတင်ထူးအောင်နဲ့တရင်နောက်ကိုမြတ်ကျော်သူတို့ဖြစ်ပါတယ်။တယ်လီဖုန်းကနေတဆင့်ပါဝင်ဆွေးနွေးမယ်သူတွေကတော့ကြောက်ဖြူမျိုးနယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးကျော်လွင်နဲ့မြောက်ဦးမျိုးကံဦးအောင်ထွန်းတာတို့ဖြစ်ပါတယ်။ပါဝင်ဆွေးနွေးမေးမြန်းလိုသူတွေအနေနဲ့တယ်လီဖုန်းနံပါတ် 399-5364-4329 နဲ့ 399-5364-4326 တို့ကိုဆက်သွယ်နိုင်ပါတယ်ရှင်။တော်တက်ရှင်တွေအားလုံးပါဝင်ဆွေးနွေးဖို့အတွက်ကိုလည်းထပ်မံဖိတ်ခေါ်ချင်ပါတယ်။အခုတခါကျွန်တော်တို့တိုင်းရင်းသားဘာသာအစီအစဉ်တွေထုတ်လွှင့်မှုအချိန်ရောက်လာပြီဖြစ်တော့မွန်တိုင်းရင်းသားဘာသာအစီအစဉ်ကိုတင်ဆက်ပါမယ်။ဒီအစီအစဉ်ကိုအစီအစဉ်မှုမိကရိယာကတာဝန်ယူထုတ်လုပ်ထားပြီးတော့ပထမပိုင်းမှာသတင်းတွေနဲ့နောက်ပိုင်းမှာစောင့်မကဏ္ဍကိုကြားကြရမှာဖြစ်ပါတယ်။သတင်းအစီအစဉ်မှာမွန်ကိုစားပြုပါတီဖြစ်မြောက်ရေးအကောင့်ထဲပေါ်သွားမယ်ဆိုတဲ့သတင်း။မွန်ပြည်ပြပါတီနယ်မြေမှာတင့်မောင်ခုခိုင်းတစ်ခုကိုဖမ်းဆီးရမိတယ်ဆိုတဲ့သတင်း။ဒါအပြင်80ကြိမ်မြောက်မွန်အမျိုးသားနေ့ကျင်းပရေးငွေကျပ်သိန်း900ကိုမွန်ပြည်နယ်အစိုးရကထောက်ပံ့နေဆိုတဲ့သတင်းတွေကိုကြားကြရမှာဖြစ်ပါတယ်။သတင်းတွေပြီးမှာတော့မွန်သတင်းအေဂျင်စီကဒေါက်တာအောင်နိုင်ဦးကို
モンコザーピューパーティーポトンラーネパタピーティスオミニャンガンゴティンビャバネクロモンテインナバターガナネセレナセネマビมีแล้วพระเจ้าหนูไม่กำลังสร้างตาแต่อย่างไรพวกก็ถือได้ปอยก็ทศจักรทศกัณฐ์อยากอัปราคาอันนี้ก็พวกก็กล้าเลยในมวยพี่นามิตาดาอาจารย์จักรสัตหานก็อุมิกาลยากิตาเนี่ยตันทบาทเราตัวในเท่าไปภายในตันทบาทก่อนเราปลายเนี่ยเราก็กล้าเชื่อไปมังสวรรค์จักรสัตหานก็ดีปตันทบาทนะจับกองมังสวรรค์เราจักรเอาในอู่ยินเนมอคงห้อมไก่ฮักงหมกเรียบแรบพวกป้าชนะกาหมุนบ้านจุมวตลาดก็ทำปลายหมุนเชื่อไปมันสองเลยเนี่ยก็ประตอนทบากรนาดาเอาดิเมงก็ได้ประไรสวักสถานเอาก็ดีปกปัจจนาคนเก่าหมุนยังเกมกตอนเขาหมกอาดิเปรเนาะหักก้มคลอดถ่ายฉุกหมอกมเล็มสะฮอดบับซ้อมจุกตลาดเขาปกได้เหมือนหมอรับถอยถ่ายแล้วสวักงอกงเก่าหมุนไม่ได้ในก็พอจะมาเวก็ลีซอตัวไหนหมอนทักปังซ้อนประซ้อมกลมกอดกีเนาะประไรตนาก็ไม่เกี่ยวประตอนทบากรนาดาพวกกับกลางจับกับไรพวกพัฒนาคนกาหมุนยังเกี่ยวกตอนก็หมกอาทิเบียน้องในท่อไปไรเนาะและเสกับไรสับปุตติเนี่ยเยอมิกลียะดูกิตาเจนาวรีจะปอนก็กุมรำหนกเรื่องเล่นกวนมุนมุน political conference อาจจะหัวตุยตุยฮัตนาหนุนออับดูบวยราหัตพวกพัฒนาคนกาหมุนยังเกี่ยวกก็หมกอาทิเบียน้องห้ามไก่หลบดูโพสงกลาหลุดไรก็แล้วตลาดกูรวยในวงสักเอากระทะกลุ่นต่อกุมรำหนกข้ามมรกนั่นเหรอปอมหน่อนะบอกที่ดูยิ่งละกันดูดอกยาละยาพี่และต้มยาปอมนะกุมรำหนกเพื่อนลิงกวนหมดปลนเกลื่อนป่วยบางหัวปลุกวิมานศาสนาบ้านหนุ่มสันกลมตุยก็ประเทศดอกลดลงตระในเพศแม่หมดตุยอนุป่วยราวหัตต์พวกปะชนะคนก้าวหมดยังเกยหมกก็แต่ปอกฮักกุ้งก็ไม่ชินหมกเรียชื่อขนมสนุอุปติปอมแต่ปะต้อนโปกลงต่อตุยปกเรียนกวนกุมกะสมาเรียนกวนตัวเลยยังเก็บพายป้าเลยก็ดูกุ้มรำนกเนาะถ้าใส่ปลาหม้อชอบมึงนะพัวไม่ใส่แนกนุ่งก็เลยไก่ลบโดนหลุดลงตราก็ได้ตัวไอ้ปลอมขกุ้มถมกเรียบปกปะชนะคนก้าวก็แต่ปะต้อนก็มาตีบ้าจมัวตลาดในกสมาเรียนกวนกุ้มกะตลาดปนยาตัวตุ้ยดูกุ้มรำนกเนาะก็น่าตะเลียงปนปนเนี่ยชูสนุตุยดีโดวายราวหัตต์เคลื่อนกบกุมรำหนกเรื่องเล่นกวนหมอนตุยสปาอาหัตต์นุ่งสวักเอกอกระสอบก็กุมหมกเรียปกปะชนะคุณกามอนก็เลยแต่ปะต้นหนอกุมกุบไก่เจ้าจิตละในก็ขโมยสางกุมกะยีแอกระดับยีเล่นกวนตอนนุ่งไก่ลบโดนหลุดลงตราของกำเนิดในสู้เอายีนิ่มก็คงห้อมไก่ดูกุ้มรำหนกห้อมเลียนะปอมหนกกำเนิดฉันรู้กันอีชาวละนี่มาโมยูดาวกุซาคุเลปาปีตะคุพอทองยีเบตาวงไปไหลตุรุกาอุมาวานิวเปรย์สวยแม่ตุตชาโดนังไงปาดีวซีโอแม่ไอ้ชาวละเพิ่มมาโมยูดีอาลงกักขันนังเดซิมิสิกาเนเน่ก่อนนะไอ้ปอมมาตุรุท่านสองน้อยแม่ลูกฉันรู้ว่าตาวงอันยังกับิดาเลยชาวละเนี่ยจะลงก่อนเลยมั้งนะปรากุมรำหนกเพื่อนเล่นกว้านมนก่อนดิในก็พกได้เหมือนกันหมดตอนจับในตอนนี้ละงดกำเลยปกคุณก้าหมด MMP กุ้มกับปกติมุกฤษีลืมได้หมด AMDP ตัวเฮปะสมเต็มเฮตอนกุมรำก็ได้ปรากุมรำหนกเพื่อนเล่นกว้านมนกลุ่นสปาหลับในก็ตั้งรัฐมนตรีสวักเก๋หมกตอนปกสปาชนะคุณก้าหมดก่อนดิสปาชนะก็คุณก้าหมดด้วยช่องมันในในควบในในในตัวตุ้ยซ้ำยี่ห้อนี่ชนะตอนจับปนอดจำกลมตลาดปรางลุงเกยเต็มเกยหนูกรรมตีกลมต่อต่อตกก็ได้ยัยตั้งกุญแจในทบ้านจากก้อยปรางฮักก้มก็หอบไปชูหมอกกลมเน้นสะฮอดบักซ้อนจุดตลาดก็พกเด้งเหมือนหมอดับทุนถ่าเนาะปรางเนาะกะระยะประตอนทบากันอ่ะดาวฮักก้มหมอกกลมเน้นสะฮอดบักซ้อนจุดตลาดก็กล้าหอบไปจะบังชูดอกพวายเจาะได้พกเด้งเหมือนหมอดอกตีสะวายเลยดีก็ดอกปนันพกเด้งเหมือนหมอดับทุนถ่าเนาะดอกกระต่ายจันวารีจวางจวบไปเลยกีเต็มกีนูก็ประหูพกเด้งเหมือนหมอดะนูก้มกล้าหอบไปชูเนาะก็รับแซมเกยจากคุดูซากะมองไหมโจยตังชุต่อจากปานชุกงเก่าชุกเรียชุยังเราต่อซ้ำชุปานเราต่อต่อความน้องกันเลยนี่ตาใหญ่หนองหนองมอตลาดนุพวกได้เหมือนตัวหมอหอมได้จับก็พวกได้เหมือนตัวหมอรับใครเราฮักงกลัดชุหนอกต่อนุยี่ตาใหญ่ตั้มตอบมหากราปนานเกรียงไว้ในวิญญาต่อดอกจันวารีจุกราวก็เกรงอัดหล่อดอกก็ไหลไปไหลหวายพวกได้เหมือนตัวหมอที่เหลือสะใจเวเซนเตก็ต่อสวักเกะไหลก็ฮักงกลัดชุรับใครเราหนองน้องกันเลยเกเต็มเกต้ฮ
ฮานายกลอบานชูมูนอกอตอฮวายทันอิปโฮปกเลมนตมอทอยนอนนตอเนมดอฮวายกรับฮมกเมอังมกนันกุยจักรีฮวายดากรับชูนอพกเลมนตมอมัดลอคงกลอชูนูกอนนามบางเหมจอเตรากะเลกีเต็มเกดาฉักตอปรายสวักงกอกาหมอเมดานายกอฮปอจูเวกอลีซอตวาเรมนทักปังอาซอนปะซอนกลมกอตกีนอปรายนอเนทอปายฉักตอปะตานทบากอนยีอ เยสวักงูกุนกาหมุนไม่ได้น้อยก็พกจมูกเวก็เลยสวัตวะไรมุนต่อทักปันซ้อนอื่นซ้อนกำกัดกีนุ่งก็เลยเกิดเต็มเกิดแล้วปลัวตัวไรมุนต่อไปหนุ่มควายเดินบีเกลียงตัวสวักกระซีหันงูกุนกาปลัวหัจิควายเดินต่อก็หมูควายเดินที่ทักปังอาซ้อนบาจุกกอดตัวสวักกระซีหันพะฮูก็ที่เกิดพวกลำบาจุกกอดนุ่งก็เลยวนจิโนไก่ได้ ปั๊มก็สวักกระซีหันงูกุนกาหมุนปะฮูก็เลยโซตัวไรเกรียงเลยทอกปังก็หมกลมกอดกีกำนึงก็เลยเตะเต็มเกิดนะกระซีหันงูกุนกาหมุนไม่ได้น้อยก็ปกจมูกไว้ปะฮูก็กลุ่นสปะดอกวันทอปลาปล่อยเลนผางตัวไรเกรียงนู่นน้ำอ่านสวักกระซีหันงูกุนกาหมุนไม่ได้น้อยก็ปกจมูกไว้ปะฮูก็เลยโซตัวไรหมุนทอกปังก็โซตลอมซันจูกอดกีแล้วยัยก็น่าประหลาดใจฉะบันออกลาแล้ว ก็น่าเชื่อแบบมันสอดสวกสถานอะไรปะทีประตามทบามารักจะเอานายอูยินเนมคงห้องไก่ก้มหมกเรียบเรียพวกป้าชนะกาหมอนป้าจมัวตลาดก็ทำปลาหมอนเชื่อแบบมันสอดตกประตามทบากันอะไรเอายี่ประเดี๋ยวสันยี่ไม่กำลังสาวตาแต่ยังคำไหนเอาตัวเกรงให้ต่อจันวารีจะปวดจะปนก็กลุ้งเกรงเหล่าพวกปุ่งหลับหนกเปล่งเล่งกวนหมอนปวยบางวัวดอเพลวีมันศาสนาบ้างหนึ่งสามกลอมต่อเต่าอาก็ในก็สมาเปล่งเล่งกวนก้มเก่าตลาดปัญญาป้าจมัวตลาด แต่ก็ต้องหนูก้มหมกเรียบเรียปัจจนาคนหักเอาหมอนได้เจ้าก็ปกปัจจนาคนหักเอาเกี่ยวกับตอนก็ตัวเปล่งกลอนอยู่เต่าในปอมลาดะมานาตักตาเอาในอู่กะทิยี่เล่เราปอมลาดะเนี่ยก็ก้มในบ้านจมูกกลางนั่งกะรีจับก็เกี่ยหมกเรียบปัจจนาคนหักเอาหมอนเกี่ยหมกเลยกะรีตาลียังจับก็หนู ปกตัวก็มือเวดตัวก็มันเองก็เลยดูก็ปกน่ะมันเองก็ปลาแล้วมันเองก็เก็บตาเลยไงประช่องช่องตัวก็มันเองก็รู้จักว่าเก็บมาการเรียบป่าหอดบ่อยเนี่ยตัวนี้มันเองก็เลยเจ้าก็เปรียบมือเวดจะน้องชูตัวดูก็เปรียบชูห้องนี่เลยแต่พอเนี่ยกลับปัญญาตัวก็รัศมีเปรียบในกวนตัวก็ตัวนี้หัดจักชูจอมตัวนี่ จับก็กล่าวกับป้าฮัตโต้ในแต่ละพิบ้านยังได้กวนตัวก็เกิดละเนียดนู่นก็ยังได้กวนตัวก็มันก็เลยดูตาเขาคุมป่วยหมักระเวนอะไรเขาคุมทุ่นแตกกบกายเดินเอามันนะไอ้เจ้าเลยเขาคุมในจุดจิตกันแตกหรอตาเขาคุมก็ป่วยแตกตายเกิดตายยังอยู่ตัวได้ป่วยแต่ตอนแหลกละแต่จริงๆก็ยังตัวละแมงกะลุนป่วยหอดก็เลยป้าก็จะได้ แม่ก็ฮักกุมบาจมัวนอเลยก็ตาลียังใส่เนาะคนสวกเลยจะกลุ่นก็ได้ก็วันกระหังเขาฮักกุมหมกเรียบเรียก็ก้มกบกาต่อความรอดชักฉลาดนี่ก็ราวกันเลยนี่แหละเราใส่เนาะปลันนะฮักกุมก็ไอห้อมก็ได้เบียดแน่ก็โม่เนาะฮักกุมหมกเรียบเรียต่อกลุ่นนะพ่นเจ้านายยังเว็บมาเลยยังเยียกันเลยนี่ต่อแต่ถอยแต่มากบกายอธิบายก็ได้ มันต้องทำดีเกี่ยวกับมรดกเรียเกี่ยวกับลุนปัจจนาเกี่ยวกับการมนต์มัวเนาะเกี่ยวกับมรดกเรียนก็ต้องได้กำหนดเกี่ยวกับเรื่องอาตายยังได้กวนก็มัวเชี่ยก็เก็บต่อก็มัวจะหนักมาเยอะขนาดมันได้บ้าจมัวน้องพ่นจะเล็ดยองเยอะมาเรียดิเดี๋ยวสบหักกรรมก็เกิดได้ต่อเลยเนี่ยไอ้เจ้าอะไรยังเว็บต่อยังเว็บเล็ดมา ก็เลยเดี๋ยวฮักกุมก็กลายตาเอาเถอะฮักกุมลาปุญญาตาปานุสร้างปานุอันนี้ไม่จีลำจอดเต่าเปล่งก็เลยมันเลยไอ้จักรปามไอ้เจ้าเรนี่ต้องเก็บมาเนี่ยแม่งโทษเนี่ยมันเลยบาจมัวเนาะไอ้เจ้าคิดเสียเปล่งชักสลากกับปกบานเอาก็ใช้ไปแตกอาปอมรังรอดาวกันเลยยี่เล่เราใส่เนาะ คนเน่าก็เลยผมรอบแต่ตาปุ้ยชอบจอนแล้วก็เลยปกป้าจะนายข้ามมอนเก็บมอกตอนเดี๋ยวผมมาแข่งแข่งเล็กๆทำก็เลยนูก็ปกสมาร์ทเป็นในวันที่ฮอตตาป้าถอยหนู
တို့ခါမဟုတ်ဘူးပရင်းနေကွမ်းတော့နောင်တော့မကလေးညာညတော့ကပါလို့တော့နော်ဟော့မန်ကလေးညောချော့ချော့နော်ဒါအာနေကဖိုင်းညတော့ပါလောက်လိုက်ဟမ်းလေးနေဟလိုင်းလောနော်ဘဘပမ်လောတော့ကလေးညောတို့ကကွန်ထနောင်လုံးနေတဲ့ဖြေချော့ချော့လို့တော့တော့ရကျတဲ့ပိုးရကလေးပမ်လောပဲတော့ဒီနေကဟကုမနေပါဂျမောနောအာဥပ္ပထတော့နော်ဒီမနေဒပ်စကော့ပါဂျမောနောကလေးညတော့ဒါချက်ပတဲ့ကလာနုသစောကလောကလာနုအရောပစ္စတေကလေးမုကမုတ်ဒီပစ္ပုကပါတမုကမုတ်ညိတော့ချွန်တဲ့ညိတော့နံပမလောရောဟောမ်ကလေးအတမန်အတဆော့တပညိမလောပလောနာအတိကကလေးမကကညိတော့ပါရအတော်ရဒူဒူကေရတိပိုင်ပုကပါချနာကောင်မွန်ကေမောက်လိုက်မောဟောမ်ကောအညံရပုတ်ပကပုကမောဟကောက်စီယံဘူးညံရမောရဟံပုကဟောညံရပါလောစမပရနေကနမမငဲဟဝိုင်ပို့တယ်လည်းညံရပါလောအချော့ပမ်ကြောအပံကတော့ရပုတ်ပောင်းကုတ်ညံရပုတ်ပောင်းကုတ်မောကမကလိုက်ကဟမခရဲဆိုင်ကာဒေါက်တာပိုင်ခါအခွင့်ပွားတာတော့ကစွာကေဇော့ကလောက်ကပုတ်ပါတော့တော့နေကဟကုတ်မခရဲဆိုင်ပရနေမကမ္ဟာမနာညီကဒီညီလျနာအတိုင်းတော်တာအောင်ဒါအခွင့်ပိုင်ခါဟ ோம் ကောနေကလမင်္ဂလုံဒုကရာဟတာနာဟမ်ရဒေတကလုနာဒေဒုတုစရိပညတောတေကလေဟမောကဘမလပတောဖောကကလာရတောကောရမနကနညတသောဆလဟမနမနညတသောပတေမူရညတတလလလံဘရာလညဆနဟတနချကေနုကကောရမနကနတောညတောကောအချောလောကဘူးအဒုကပုတ်ပာချနာကမွန်ကေပါလလေဆောခညတောကောရောလဟနိုင်ဝိုင်ဘာထွက်ကြရကြလေအဲဘာတောင်းတော့ညတော့ကလာရညတော့တာချော့ဖော်မဆာနဲ့ပရိပမလောဒီပါလောက်တော့ကလေးညတော့အာတချော့ဖော်မဆာနဲ့ဖော်ရတဲ့အဲဒါမို့ဆိုင်ကလေးမောရဟံရဲ့အခွင့်ကလာညတော့ချော့ကလေးအာမြေတဟောင်းနဲ့ဟလုံးပဟီဟလုံးမောင်ကလေးညဝတ်တော့ကလေးမတော်ရကမို့နော်တဲ့နောက်မှာဘာငကြောကြောင်းတော့ပုတ်ကလေးပလစ်ခွေးမောတွေဘာငကြောချစ်တဲ့ပုတ်ကနေလာနေတယ်ဖေပရင်ပကနတာဒပလေးပလေးနေရပိုးတယ်ပလေးပလေးပရောတာနေချော့နောက်ကလေးတို့ကဝိုင်းပွားတာနော်ညီတို့တချော့မှန်ကြတာဒါစကုတ်လော့ကဝိုင်းပွားတာပွားတာတို့ရအာဟတာတဲ့ဖေဒါကလုံးတွေအချိန်ကျုံနေနမဟလာနေကြတာအဲနေကညတော့ညံရချက်တက်မှန်ကြတယ်ခွင်ကလာစကုတ်လော့ကလေးကြတာပွားတာဒီခခုိဟမ်ကလေးပြတန်းပွိပွင်းတို့ပွိတော့မှဟရအရှိခခုိနေဆယ်လာတဲ့ကလုံးနာလာတဲ့လော်ဝါလာတကာပူအောင်တဲ့လောနုနောလတမန်ပူကြည့်ချောအကြည့်ချောင်းမဲဒမ်စာနေရူအားအဖေဖဲစာမုံဆက်စတဟနာတိုက်ကျူချက်မနောက်လာတာအောင်ကောဆဟကလာမှာကြည့်ချောင်းပွေတော့ကောတန်းကုန်ဖုံမလောနေအောင်မွန်တိုင်းသားဘာသာကဏ္ဍနဲ့ပဲဒီမနေ့အစီအစဉ်လေးရနလိုက်ပါစေကျွန်တော်တို့အစီအစဉ်ကိုနားဆင်တဲ့အတွက်တော်တာရှင်အပေါင်းကိုထူပဲကျေးဇူးတင်ပါတယ် RFA ပရိသတ်အပေါင်းကိုစိတ်နှပြချမ်းမှရှင်လန်းကြပါစေလို့ဆုတောင်းလိုက်ပါတယ You have been listening to Radio Free Asia. This is Radio Free Asia.This is Radio Free Asia.